మిగిలావా మిగిలావా అత్తా నేనే టూదలు మిగిలావా ఓ యన్ మాటో చాలే నో ఇది సోసో ఎంసి టావన్ యూబే ద్వారా లీడర్ ఇయో మటో ఉలా బాయి డోరాలే ఎంసి సీజన్ మా సోలేషన్ నో దా మేసురో పోవిరో ప్యోచ్వన్ ముడే బేవారే హోడే హోలా నో ఎంసి ద్వ లఖౌతన్ జేజే లే కబ్యా ఓకే వా నో దినే మా లాబిరో దా నాఠాం లేలా తెన్ యూ జారే తుడి ఆలం దినే ఆ సోలేషన్ అపస్సిన్ జనోరి సనేనే training season ဖြစ်ပါတယ်เนาะဒီနေ့နေရာအဝေးကြီးကနေပြီးလာပြီးတော့တင်ယူတဲ့သူတွေပါလားပါပါတယ်ဟမ်ပါတယ်ပုံမှန်ဆိုလို့ရှင်เนาะနေဒီမှာရှိတဲ့သူတွေဆိုလို့ရှင်ဒါ work on project ထဲကနေပြီးတော့တင်ယူနေရတယ်ဟုတ်တယ်ဟုတ်လားเนาะဒီနေ့မှာဆိုလို့ရှင်ဒါရုံးမှာတိုက်ရိုက်เนาะအဲရုံးမှာတင်နှန်းခန်းထဲမှာတင်ယူခွင့်ရရှိတဲ့အတွက်ကိုကိုကိုလည်းဂုံပြူတဲ့အနေနဲ့လက်ခုပ်တန်လေးကြားချင်ပါတယ်ခင်ဗျာโอเคดาဒီနေ့อ่ะဆိုလို့ရှင်เนาะ training အစီအစဉ်ဖြစ်ပါတယ်အမ်ကျွန်တော်နာမည်ကတော့တက်နိုင်ဦးလို့ခေါ်ပါတယ်ခင်ဗျကျွန်တော်ကိုခုလိုမျိုးထူရှားကောင်းမွန်နဲ့ဆက်စပ်မောစီးပွားရေးအခွင့်အလမ်းနဲ့မိတ်ဆက်ပေးတဲ့သူကတော့ကိုလည်းရှိမှာဆိုလို့ရှင်ဒါ blue diamond เนาะ client list ယာရီကိုပိုင်ဆိုင်ထားတယ်ထိုင်းဘက်ဝင်တလောက်ကို8သိန်းဘတ်ထက်ရရှိနေတယ်အမတ်ဇူလိုင်ဝင်မဲ့ဖြစ်ပါတယ်ခင်ဗျအရန်ကိုပါဂျေစုတင်ပါတယ်เนาะဒီနေ့ apply မိတ်ဆက်ပေးတဲ့သူရှိပြီးတော့ကျွန်တော်နီးပြတွေရောမလိုအောင်လားမလိုပါဘူးเนาะခေါင်းဆောင်နီးပြเนาะ background ပေါ့เนาะဒါကတော့ကျွန်တော်တို့ရဲ့အထက်ခေါင်းဆောင်နီးပြเนาะဒါထိုင်းလူမျိုးအကြံနဲ့လို့ခေါ်ပါတယ်ခင်ဗျเนาะဒါကတော့အရင်အရင်ကကိုဂျေစုတင်ဖို့ဒါဂျေစုတင်ထိုက်တဲ့သူပေါ့เนาะကိုယ့်ရဲ့မြန်မာပြည်သားတွေရဲ့အထက်ခေါင်းဆောင်စံပြဖြစ်ပါတယ်ခင်ဗျပြီးရင်အရင်ကကျေးဇူးတင်ဖို့ကောင်းတဲ့အချက်ရှိပါသေးတယ်။အဲ့ဒါကတော့ကျွန်တော်ဒီကုမ္ပဏီနဲ့ဆက်စပ်မောကုမ္ပဏီကိုတည်ထောင်ပေးတဲ့ကုမ္ပဏီပိုင်ရှင်တစ်ထင်းနှစ်ဦးเนาะပထမတစ်ဦးကတော့ဒါဒေါက်တာစတူဝီကီရရှောင်းနန်နဲ့เนาะနောက်ထပ်တစ်ဦးကတော့ CEO Mr. Nopak နီးလင်ဝင်းကျိုးတို့ပဲဖြစ်ပါတယ်ခင်ဗျ။အာဒီနေ့အစီအစဉ်မှာဆိုလို့ရှင်တော့သိကြတယ်မိတ်ဆွေတို့နဲ့ဘာအစီအစဉ်လဲ?အမေးဖြေသိကြလား?အာဒါပါလေအာဂျူအန်လေအမေးဖြစ်အမေးနဲ့အဖြစ်ဆိုတာဘာတွေမေးရမှာလဲဘာတွေဖြေရမှာလဲသိဖို့မလိုအပ်ဘူးလားမလိုပါဘူးဟုတ်တယ်ဟုတ်လားလိုအပ်တဲ့အသေးစားတဲ့မိတ်ဆွေတို့အနေနဲ့ဒီနေ့အဲ့လိုမျိုးအရာတွေကိုနားလည်သဘောပေါက်သိရှိမှသာလေဒီနေ့ဆက်ဆက်မောစီးပွားရေးမှာနော်ရေရှည်မိတ်ဆွေတို့လိုချင်တဲ့ဝင်ငွေတွေမိတ်ဆွေတို့နော်ဒီနေ့ကြုံတွေ့နေရတဲ့အခက်အခဲဒီနေ့စီးပွားရေးသမား executive ပြီးပြီးတော့เนาะမင်းပြီးတော့ကိုယ်တိုင်စီးပွားရေးစတင်ပြီးတော့လောက်ကင်မဲ့သူတွေအနေနဲ့ဒီအချက်လက်တွေကိုနားလည်သဘောပေါက်မှသာလေမိတ်ဆွေတို့အနေနဲ့လွယ်ကူပြီးတော့เนาะကျွန်တော်တို့ကိုလိုချင်တဲ့အရာတွေကိုယ့်ရဲ့ရည်မှန်ချက်တွေကိုစူးစမ်းချင်တဲ့အရာတွေကိုဖြည့်မှာဖြစ်ပါတယ်ခင်ဗျเนาะအဲဒီမှာဆိုလို့ရှိရင်ဒါတော့အမေးနဲ့အဖြေဘာတွေမေးရမှာလဲဘာတွေဖြေရမှာလဲအမေးနဲ့အဖြေကဘယ်ထဲမှာရှိတာလဲသိလားသိကြလားသိကြလားဘယ်ထဲမှာရှိတာလဲနော်နီးစနစ်ပိုင်း SIA 345လောက်နီးစနစ်ထဲဘယ်အချက်ထဲမှာရှိတာလဲဟာနော်တချို့ကျော်လဲတိတလလုံးမတိတလလုံးသူများပြောလို့ဝါပြီးတော့ချတယ်လို့ပြောနော်လေးချက်တည်ယူခြင်းထဲမှာရှိတာဖြစ်ပါတယ်ခင်ဗျနော်အမေးနဲ့အဖြေဒီအရာတွေကမိတ်ဆွေတို့အနေနဲ့ကိုကိုတိုင်းနေဆက်ဆက်မောစီဝိုင်းမှာစတင်လောက်ကင်တဲ့သူအနေနဲ့မိတ်ဆွေတို့နေဘယ်ကနေပြီးတော့ဘယ်လိုမျိုးစတင်လောက်ဆောင်အောင်မလဲကိုကိုတိုင်းနေရှေးရဝင်သမားစီးပွားရေးသမားတယောက်ဖြစ်ပြီဆိုရင်ဒီအချက်တည်းဟာတည်ယူရမယ့်အရာတွေမဟုတ်ဘူးလားမဟုတ်ပါဘူးတည်ယူပြီးရင်ဘာလုပ်ဆောင်ရမလဲအာတည်ယူပြီးရင်ကျွန်တော်လက်တွေ့ပြန်ပြီးတော့လုပ်ဆောင်ရမယ့်အရာတွေဖြစ်ပါတယ်အဲ့တော့ဒီနေ့ဒီအချက်ထဲမှာရှိတဲ့လေးချက်တည်ယူခြင်းထဲမှာရှိတဲ့ကျွန်တော်ရင်အမေးနဲ့အဖြေ QN နေနော်ဒီအရာကိုမိတ်ဆွေတို့ကိုဒီနေ့ကိုကိုတိုင်းအပြင်းမဘယ်လိုမျိုးအခက်ခဲနေကြုံတွေ့နေရလဲဒီနေ့ကိုကိုတိုင်းဘယ်လိုမျိုးမိတ်ဆက်လဲနော်ဘယ်လိုမျိုးတွေကိုပြောလာလဲဒီအရာတွေကိုကျွန်တော်မိတ်ဆွေတို့လာပြီးတော့အနေငယ်မျှဝေပြောပြပေးမှာဖြစ်ပါတယ်ခင်ဗျအဲ့လိုမျိုးကျွန်တော်တွေကိုကိုတိုင်းကစီးပွားရေးအခွင့်အလမ်းနော်တွားပြီးတော့အခွင့်အလမ်းပေးပြီဆိုလူအများစုကကိုအရင်ဦးဆုံးနေနေဆိုရင်ဖုံးဆက်သွားတယ်ဟုတ်တယ်လားကိုကလူတစ်ယောက်ကိုဘယ်ဖြစ်ဖြစ်ဒီနေ့အခွင့်အလမ်းပေးတဲ့သူဝယ်ဖြစ်ဖြစ်နော်ပြောသွားပြီဆိုလို့ရှိရင်အရင်ဆုံးနေနဲ့ကိုယ်နော်တိုက်ခိုက်ရှင်လို့မေးတဲ့မေးတိုက်ခိုက်ရှင်လို့ဒါမေးတာလား
တိုက်ခတ်ရှင်လို့ကိုယ်မိကုန်းနဲ့မေးတာလားပေါ့ဟုတ်လားကိုယ်ဘယ်လိုမျိုးမိကုန်းနဲ့မေးတာလဲကိုကတိထားဘူးလို့ရတယ်ဒါတော့၃ချက်ရှိတယ်မိတ်ဆွေတို့နဲ့နော်ဒီမှာဆိုရင်ဒါနံပါတ်၄အချက်မှာဆိုရင်ဒီတိုင်းပဲတိကျင်လို့မေးတဲ့သူတွေမရှိဘူးလားဟုတ်လားပရမတ်တစ်ချက်အနေနဲ့ဆိုရှင်တိုက်ခိုက်ရှင်လို့ကိုယ်မေးကိုမေးလာတယ်ဟုတ်တယ်ဟုတ်လားနော်တိုက်ခိုက်ရှင်လို့ကိုယ်မေးတယ်လေနော်တိုက်ခိုက်ရှင်နေဆိုဟိုနော်ဒီစီဝါရေးကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေကိုယ်အလိုလိုနေရင် online ပေါ်မှာနော်ကိုတွေကဂျွန်ညာပို့တွေတင်တာတွေပစ္စည်းဂျွန်ညာတာတွေတွေ့ရင်ကိုဟုတ်တယ်လား messenger လာပြီးတော့ဆဲတာတွေနော်တချို့ဆိုရင်လာပြီးတော့ကိုယ်နော် comment တွေမှာစာလာရေးပြီးတော့ဆဲတာတွေမရှိဘူးလားရှိပါတယ်ဒါတိုက်ခိုက်တာမဟုတ်လားမကြုံရဘူးလားကြုံရတယ်ဟုတ်တယ်ဟုတ်လားဒါမိတ်ဆွေတို့အနေနဲ့ကိုဖုံးပြောတဲ့အခါမှာပဲဖြစ်ဖြစ်နော်ကြုံတွေ့ရတဲ့အရာအဲ့တော့နံပါတ်2အချက်မှာဆိုရင်တော့ကျွန်တော်တို့တိကျင်ယုံလေးပဲလာမေးတယ်ဟုတ်တယ်ဟုတ်လားဘာစီဝါကြီးလဲဘာလုံးရတာလဲနော်ဘလိုမျိုးအလုပ်တွေလဲပေါ့တိကျင်ယုံမယ်မေးတဲ့အရာအဲ့တော့ကိုကိုတန်ကဒီအရာတွေကိုဖြည့်တတ်ဖို့လိုတယ်ခင်ဗျနော်နောက်ထပ်နံပါတ်3အချက်မှာဆိုလို့ရှိရင်တကယ်တိကျင်ပြီးတော့တကယ်စိတ်ဝင်စားပြီးတော့အခွင့်အလမ်းလိုချင်တဲ့သူတွေမရှိဘူးလားဟုတ်လားဟုတ်လားအဲ့တော့မိတ်ဆွေတို့အဲ့ဒီလိုမျိုးလူ3မျိုး3စားကိုတွေ့ပြီဆိုလို့ရှိရင်စကားပြောကြည့်တဲ့နေရာမှာကိုကိုတိုင်းကတီးရမယ်ဘယ်လိုတီးရမှာလဲကိုကိုတိုင်းကသူတို့စကားပြောပြီဆိုလို့ရှိရင်เนาะအလွန်ဆုံးကျွန်တော်တွေကဟိုကိုဘက်ကနေပြီးတော့ချိုချိုတာတာနဲ့ပြောထားရမယ်ခင်ဗျဟုတ်လားတချို့ဆိုကြအဲ့ဒီလိုမျိုးစကားပြောလိုက်ပြီဆိုလို့ရှိရင်เนาะကိုကိုတိုက်ခိုက်ပြီဆိုရင်ကျွန်တော်တို့လည်းအစတင်နေချိန်တော့ဆိုအဲ့ဒီလိုမျိုးပဲစားတင်နေချင်တော့ကိုယ်မကောင်းပြောတယ်ငါတို့စီဝါရဲ့ဘာဖြစ်တယ်ညာဖြစ်တယ်နေတိလို့လားဘာဖြစ်တယ်အဲကိုကပြန်ပြီးတော့ရန်စကားပြန်ပြောတာပေါ့ကိုစီဝါရဲ့ဒီလောက်ကောင်းနေတာကိုကိုတိုင်းသိတယ်လေဟုတ်လားကိုအသိလို့ကိုလို့တယ်ငါတို့မကောင်းရင်ငါတို့မလုံးနဲ့ပေါ့ဘာလို့လာပြီးတော့တိုက်ခိုက်လဲဘာလို့လာဆဲလဲအဲမမြင်ချင်းကြော်သွားဘလော့သွားပေါ့ဟုတ်တယ်ဟုတ်လားအဲအဲ့လိုမျိုးတွေမရှိဘူးလားရှိတယ်ကျွန်တော်တို့ကိုတိုင်းလည်းအဲ့လိုမျိုးပဲရန်တွေးတယ်ပြန်ပြီးတော့ဒါမှမဟုတ်မိတ်ဆွေတို့အဲ့လိုမျိုးလုံးဖို့မလိုဘူးခင်ဗျဘာကြောင့်လဲစစ်စစ်မောစီဝါရဲ့ကောင်းနေပြီလားနော်ကိုကပြောဖို့မလိုဘူးနော်ကိုကသူတို့ရှိုးရှိုးတတတဲ့အဲစကားကောင်းကောင်းပြန်ပြီးတော့ပြောတတ်ဖို့လိုတယ်ခင်ဗျနော်ဒါအရင်ကမှအရေးကြီးတဲ့အပိုင်းဖြစ်ပါလေအဲ့တော့မိတ်ဆွေတို့ကိုယ်တိုင်ကဒီလူ၃မျိုးကဘယ်လိုမျိုးလူတွေလဲနော်ဘယ်လိုမျိုးလူတွေနဲ့ကိုယ်တွေစကားပြောရင်ဘယ်လိုမျိုးပြောရမလဲဆိုတဲ့အချက်လက်ဒီနေ့ကြုံတွေ့နေရတဲ့နော်ပြဿနာဒီနေ့ခင်ဗျာဆိုရင်နော်အားလုံးအမေးနဲ့အဖြေအပိုင်းမှာကြုံတွေ့နေရတဲ့အချက်နော်အဲ့ဒီအချက်လေးတွေကိုကျွန်တော်ဆွဲထုတ်ပြီးတော့မိတ်ဆွေတို့ကိုလာပြီးတော့ညဝေပြောပြပြီးမှဖြစ်ပါတယ်။အဲဒီချက်ကတော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်14ချက်ရှိတယ်။အဲဒါကျွန်တော်ဆွဲထုတ်ထားတယ်ပေါ့နော်။အရေးကြီးတဲ့အချက်ဒီနေ့လူတိုင်းကြုံတွေ့နေရတဲ့ပြဿနာအခက်ခဲဟုတ်တယ်လား။ဒီနေ့စီဝါရေးလုပ်တယ်ဆိုလို့ရှိရင်မိတ်ဆွေတို့နဲ့ဒီအချက်တွေကမဖြစ်မနေကိုကြုံတွေ့နိုင်တဲ့အချက်14ချက်ဖြစ်ပါတယ်။နော်။ဒီအချက်တွေထဲမှာတချို့ဆိုလို့ရှိရင်လည်းအဲနော်ကိုကိုတိုင်ကအစကြုံတွေ့နေရတဲ့အရာတွေကိုယ့်ရဲ့ downline တွေကိုယ့်ရဲ့မိတ်ဆက်တွေမိမိတို့ကိုယ်တိုင်ကအစကြော်ဖြတ်ခဲ့တဲ့အရာတွေလည်းရှိကောင်းရှိတယ်အဲ့တော့ဒီ14ချက်ကဘာတွေလဲဘလိုမျိုးတွေလဲမိတ်ဆွေတို့ကိုကျွန်တော်တစ်ချက်ချင်းပြန်ပြီးတော့ရှင်းပြပေးမယ်ခင်ဗျเนาะโอเคဒါဆိုရင်နံပါတ်1အချက်ဟမ်နံပါတ်1အချက်မှာဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့ဒီစီးပွားရေးခွင့်လန်းပေးလိုက်ပြီဆိုရင်လူအများစုကကိုယ်မေးလာတဲ့အရာမေးလားမေးလားပါတယ်လေပါတယ်လောရတာလေဖြည့်ကြည့်ပါအောင်ပါတယ်လောရတာလေစီးပွားရေးလုပ်ရတယ် online စီးပွားရေးမဖြစ်ဘူးလားအပူဝင်ငွေချာလို့ရတယ်မဖြစ်ဘူးလားဟုတ်တယ်ဟုတ်လားเนาะတေးကြတဲ့လူအများစုကကျွန်တော်တို့ပါတယ်လုပ်ရတာလေ online စီးပွားရေးအချိန်ပိုင်းစီးပွားရေးများစွာအဖြစ်ဒါကျွန်တော်တို့စတင်ခဲ့တဲ့အချိန်တုန်းကလည်းအဲ့လိုမျိုးပဲဘာအလုပ်တွေလဲပါတယ်လုပ်ရတာလဲပါစီးပွားရေးတွေလဲကိုမိတ်ဆက်လိုက်ပြီးပြောလိုက်ပြီဆိုရင်ကိုအဲ့လိုမျိုးလာပြောတဲ့သူတွေဘာတွေလုပ်ရတာလဲတို့စီဝါရီကဘာအလုပ်တွေလဲအွန်လိုင်းစီဝါရီဟုတ်ပြီအွန်လိုင်းမှာဘာတွေလုပ်ရတာလဲမမေးဘူးလားမေးပါရဲ့အဲအဲ့ဒါဆိုကိုဘလို့ပြန်ဖြေလဲဟုတ်တယ်လားနေအောင်နေအောင်အလိုင်းအောင်ဖုံးဆက်လိုက်အောင်မယ်အလိုင်းနဲ့ဖုံးချိတ်ပေးမယ်ခဏလေးမအားလို့ရှိလားရှိလားဟုတ်တယ်ဟုတ်လားနော်အဲ့တော့ကိုကိုတိုင်ကဒီအရာတွေကိုဒီနေ့ကိုကိုတိုင်လုပ်နေတဲ့စီးပွားရေးကဘာစီးပွားရေးလဲကိုကိုတိုင်သိဖို့လိုအပ်တယ်ခင်ဗျဒီနေ့ကိုလုပ်နေတဲ့စီးပွားရေးတသေးလေးမဟုတ်ဘူးဟုတ်တယ်ဟုတ်လားနော်တသေးလေးမဟုတ်တာဖြစ်တဲ့အတွက်မိတ်ဆွေတို့နဲ့ဒီကိုလုပ်နေတဲ့အလုပ်ကဘာအလုပ်လဲ network marketing network marketing နော်ဒီနေ့ online စီးပွားရေးအချိန်ဘိုးနော်အချိန်ပိုင်းစီးပွားရေးဆိုတာဟိုပတ်စံ
lu mia zua la a chain bo no a po win win bo mia zua phet thong ne ho la la a po win win lou shin lo shin di ni di si wai ma le la pi lou lo ya de te ja le a po win win so da mai su ne be niya ma be lou lou ma ya u la ho la ho la a po win win so di ni le shi lou ne ni za la ga za lou a yi lou ga ri naw tha o di si a po win win ma ya u la ho la a po win win ya ko lou nai ne a chain be niya ma be lou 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 lo ya de da mai mai su lo lou ni de a ya ga di ni ba si wai le network marketing ရောတည်ရလားအာတော့တည်ထားဖို့လိုအပ်တယ်မတည်ရင်လည်းဒီနေ့တည်တည်ရှာရှာနဲ့ကျွန်တော်ရေးတည်ယူကြမှာခင်ဗျာ network marketing ဆိုတာမိတ်ဆွေတို့အနေနဲ့ဒီနေ့တည်တည်လေးမဟုတ်ဘူး network marketing ဆိုတာအမျိုးအစားပေါင်းဆိုလို့ရှိရင်မိတ်ဆွေတို့နဲ့အများကြီးရှိနေပြီသားဒီ network marketing ဟာဆိုလို့ရှိရင်ကျွန်တော်ရေးကုမ္ပဏီအလုံးနဲ့တွက်မယ်ဆိုရင်တော့မရေတွက်နိုင်အောင်ပဲเนาะကာကြီးကနေပြီးတော့အာထိရှိတယ်ခင်ဗျာအေကနေပြီးဇက်ထိပေါ့เนาะပြောမယ်ဆိုလို့ရှိရင်เนาะအေကနေပြီးဇက်ထိရှိတယ်ကုမ္ပဏီတွေနော်မားကတ်တင်းမောဒါပေမဲ့ကိုကိုတန်းကအဲ့လိုမျိုးနော်မားကတ်တင်းအမျိုးစားပေါင်းအများကြီးတဲမှာမှစစ်မှန်တဲ့နော်မားကတ်တင်းကိုရွေးချယ်ပြီးလှုပ်တတ်ဖို့လိုအပ်တယ်ခင်ဗျတီးဖို့မလိုအောင်လားဟုတ်တယ်လားကိုကိုတန်းကဒီဘာကြီးလှုပ်ရတာလဲအွန်လိုင်းစီးပွားရေးလှုပ်ရတယ်နော်တစ်ဖက်တစ်လမ်းကအပူငွေရှာရတယ်ပြောတာပဲကိုတောင်းလိုက်ဘယ်လိုမျိုးရှာရတာလဲဟုတ်တယ်လားကြောညာပို့တွေတရတာလားလူတွေခေါ်တာလားမိတ်ဆက်ရတာလားမရှိဘူးလားတချို့ဆိုလို့ရှိရင်အဲအဲ့တော့ကိုကိုတန်းကဒီနေ့ network marketing အကြောင်းကိုအသေးစိတ်သိဖို့လိုတယ် network marketing ဆိုတာ network ဆိုတာဘာလဲကိုရဲ့ရှိတ်ဆက်တာဟုတ်လား marketing ဆိုတာကအာဈေးကွက်ထိုးပေါက်တာကုမ္ပဏီစီစဉ်မှုเนาะစားသုံးသူ network တည်ဆောက်တာခေါ်တယ်ခင်ဗျာเนาะဒါဆိုရင်သိကြတယ်မိတ်ဆွေတို့ ਨੇ ဒီနေ့ network marketing အကြောင်းကိုအသေးစိတ်သိရှိနားလည်သဘောပေါက်ပါသားလဲကိုရဲ့ပတ်ဝန်းကျင်ကသူတွေเนาะကိုလုပ်ရှင်တဲ့သူတွေကိုအခွင့်အလမ်းပေးလို့ရမှာမဟုတ်လားဟုတ်တယ်လားကိုကိုငါခုနကလည်းမျိုး online စီးပွားရေးတစ်ဖက်တစ်လမ်းကအပေါ်ဝင်ရှာလို့ရတယ်ပြောလို့မရဘူးလားရတော့ရတယ်ဒါပေမဲ့မိတ်ဆွေတို့เนี่ยဒီနေ့ဆက်ဆက်မောစီးပွားရေးတည်တည်လေးမဟုတ်မိတ်ဆွေတို့ဘဝတစ်ခုလုံးလုံးဝပြောင်းလဲသွားနိုင်တဲ့အရာဖြစ်ပါတယ်ခင်ဗျဒါဆိုရင် online เนาะဒီလိုမျိုးကျွန်တော်ဘာတွေလုပ်ရလဲ network marketing ကဘယ်လိုမျိုးတွေကျွန်တော်တို့ဝင်ငွေတွေရရှိတာလဲသိဖို့မလိုအောင်လားเนาะဒီအချက်အားဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့ပုံမှန်ဆိုရင်မိတ်ဆွေတို့မတင်ယူရအောင်လားနော်ကျွန်တော်တို့ဒီနေ့ဓာတ်ရိုက်ထုတ်လုပ်တဲ့နေရာနဲ့စားသုံးသူနဲ့ရှိတ်ဆက်တဲ့နေရာကိုနော်ဒါကျွန်တော်တို့ကွန်ရက်စီဝါရေးမားကတ်တင်းလို့ခေါ်တာဖြစ်တယ်အဲ့တော့ဒီမားကတ်တင်းဟာဆိုလို့ရှိရင်မိတ်ဆွေတို့နဲ့ဒီကဘာပေါ်မှာဆိုရင်အချမ်းသာသောစည်ရင်းဝင်ပုံကူနှစ်ဦးကပြောထားတာရှိတယ်ကျွန်တော်ကိုယ်တိုင်လာပြောတာမဟုတ်ဘူးဒီနေ့ကဘာပေါ်မှာအချမ်းသာတဲ့ပုံကူနှစ်ဦးပြောထားတာမသိချင်ဘူးလားသိချင်ပါတယ်နော်သူတို့ရဲ့ကဘာပေါ်မှာအရင်အရင်တည်းမှရှမ်းသာတဲ့သူနှစ်ယောက်ဖြစ်တယ်သူတို့လည်းမေးထားတယ်ပေါ့တကယ်လို့သာအဲ့ဒီသူနှစ်ဦးကဘာလုပ်လဲဆိုတော့ရှင်ဒါအမေရိကန်အရင်တော့ဆိုအမေရိကန်သမရဟောင်းဒေါ်နယ်ထွန်း ਨੇ ဒီနေ့ဂျပန်စာရေးဆရာဆင်းရဲဖေဖေရှမ်းစာဖေဖေစာအုပ်ကိုထုတ်လုပ်ပေးထားတဲ့ရောဘတ်ကီလိုစာကီတို့နှစ်ဦးဖြစ်တယ်သူတို့ညာဖြည့်ပေးထားတယ်ခင်ဗျเนาะတကယ်လို့သာသူတို့ဒီနေ့လက်ရှိအောင်မြင်နေတဲ့ရှမ်းသာနေတဲ့အရာကြရှုံးသွားမယ်เนาะလုံးဝဆင်းရဲသွားမယ်ပေါ့အစနေပြီးတော့ပြန်ဆမယ်ဆိုဘာအလုပ်တွေလုပ်မလဲတဲ့အာတော့သူတို့ရာ network marketing အလုပ်ကိုပဲလုပ်မယ်လို့ဖြေထားတယ်ခင်ဗျ။ဘာကြောင့်လဲ။ဒါဆိုရင်သိကြတယ်မိတ်ဆွေတို့ network marketing ကြောင့်အသေးစိတ်သိဖို့မလိုအောင်လား။မလိုပါဘူး။နော်လိုအပ်တယ် network marketing ဆိုတာအရင်းနှီးနည်းနည်းနဲ့အမျက်များများရရှိနိုင်တဲ့အရာဖြစ်လို့လုံးဝကိုယ့်ဘဝကိုပြောင်းလဲပေးနိုင်တဲ့အရာဖြစ်လို့ပါခင်ဗျ။ဒီနေ့ထောက်လုပ်သူနဲ့စားသုံးသူနဲ့ရှိတ်ဆက်ပေးတဲ့အရာကိုဒါ network marketing လို့ခေါ်တယ်။နော်โอเคဒါတော့မိတ်ဆွေတို့ကိုကျွန်တော်ကအနေငယ်ဒါရှင်းပြပေးတာဖြစ်တယ်ဒီအရာတွေကတော့ဒီနေ့လူတိုင်းကတော့သိနေပြီသားဖြစ်တယ်နော်ဒါဆိုရင်နောက်ထပ်တစ်မျက်နှာကျွန်တော်သွားမယ်နော်အာနောက်ထပ်နံပါတ်1အချက်နော်နားမလဲဘူးနော်ဘာနားမလဲဘူးမလုံတတ်ဘူးပညာဒါပညာတတ်တဲ့သူမဟုတ်ဘူးလုံငန်းအတွေ့အကြုံလည်းမရှိဘူးမရှိဘူးလားတချို့ဆိုကိုယ့်ကိုလာပြီးပြောတယ်နော်ကိုသွားပြီးတော့ခွင့်လမ်းပြေဟိုးနားမလဲဘူးလို့လောက်ရပါလေဘာ network marketing လဲငါတို့မှမသိတာဟုတ်လားပုံမှန်ဆိုရင်ဒီနေ့အပြင်မှာလက်ရှိနေစားလကစားလို့ပုံမှန်ပဲဒီအလုပ်တွေလုပ်နေရတဲ့ညာဟုတ်တယ်လားနော်ဒီလိုမျိုးအရာတွေကိုကျွန်တော်တွေပုံမှန်အားဖြင့်လူတိုင်းကနားမလဲဘူးဘာကြောင့်နားမလဲရလဲကျွန်တော်တွေစတင်တဲ့အချိန်မှာတေးကြတဲ့သွားပြီးတော့အခွင့်လမ်းပေးတဲ့ခါမှာဆိုကိုယ့်ရဲ့ပတ်ဝန်းကျင်ရသူတွေပြောပြမယ်နားမလဲဘူးမလုံတတ်ဘူးဟုတ်တယ်လားပညာမတတ်ဘူးလုပ်ငန်းအတွေ့အကြုံကလည်းမရှိဘူးနော်ကိုလာပြီးတော့ပြောတယ်တေးကြတဲ့ဒါဆိုရင်မိတ်ဆွေတို့ဘယ်လိုပြန်ပြောမလဲ
လုပ်ငန်းအတွေ့အကြုံမရှိဘူးပညာအရှင်းမရှိဘူးဟုတ်တယ်လားမိတ်ဆွေတို့အနေနဲ့နားမလည်ဘူးဆိုရင်နားလည်အောင်သင်ပြပေးမယ်ဒီနေ့သင်တန်းအခမ်းအနားတွေရှိတယ်ကိုပြောပြလို့မရဘူးလားဟုတ်တယ်လားဒီနေ့ကိုဘဝကိုလုံးဝပြောင်းလဲပေးနိုင်တဲ့ဆက်ဆက်မောမှာဆိုရင်နော်လုံးဝပြောင်းလဲပေးနိုင်တဲ့သင်တန်းတွေရှိတယ်တေချာတဲ့မိတ်ဆွေတို့စတင်နားထောင်တဲ့အချိန်မှာကိုကိုတိုင်းနဲ့အရင်ဦးဆုံးပြောရတယ်လူသစ်တယောက်ကိုပြောတာပဲဖြစ်ဟုတ်တယ်လားကိုရဲ့မိတ်ဆက်အခွင့်အလမ်းပြရဖြစ်ဟမ်အကိုဆိုလို့ရှင်အမဆိုလို့ရှင်ဒီနေ့စပြီးဝင်လာတဲ့အချိန်တော့လည်းတေးကြတယ်နော်ဒီနေ့ညီလေးလိုပဲညီမလေးလိုပဲအကိုတို့လိုပဲအမတို့လိုမျိုးပဲကျွန်တော်လည်းနားမလဲဘူးကျမလည်းနားမလဲဘူးပြောလို့မရဘူးလားမရပါဘူးကိုကိုတိုင်ကတော့တကယ်ရောနားလဲခဲလို့လားနားမလဲဘူးဟုတ်တယ်လားသူများ online စီးပွားရေးဆိုလို့ online စီးပွားရေးလိုက်တယ်သူများ network marketing ဆိုလို့ network marketing လိုက်တယ်ဒါပေမဲ့လူတိုင်းမအောင်မြင်ဘူးလားအောင်မြင်တယ်အောင်မြင်ခြင်းစိတ်တစ်ခုနဲ့ကြိုးစားပြီးတော့ဒီနေ့ဒီနေရာမှာရှိနေကြတာမဟုတ်လားဟုတ်ပါရဲ့ဟမ်နော်ဒါကြောင့်မို့တေချာတဲ့မိတ်ဆွေတို့ကိုယ်တိုင်ကဒီနေ့ကိုမလောက်တတ်ဘူးနားမလဲဘူးဆိုရင်ကိုယ်တိုင်လည်းစတင်တဲ့အချိန်တော့နားမလဲဘူးမလောက်တတ်ဘူးဒါပေမဲ့နားလဲအောင်သဘောပေါက်အောင်ဘာတွေလုပ်ရလဲသင်ယူရတယ်မဟုတ်လားဟုတ်ပါရဲ့ဟမ်ဒီသင်ယူရတဲ့နေရာမှာမိတ်ဆွေတို့ဒီနေ့ကိုဒီလိုမျိုးသင်တန်းနေရာဒီနေ့အခုလိုမျိုးဒီနေ့ယုံနေမှာစနေနေ့တနင်္ဂနွေနေ့နော်အင်္ဂါနေ့တွေဆိုလို့ရှင်ဒါမိတ်ဆွေတို့ဒီမှာဆိုရုံးမှာဆိုအခမဲ့တောင်တင်ပြပြောပြပေးတာဟုတ်တယ်ဟုတ်လားဒီလိုမျိုးကိုဘွားကိုတိုးတက်နိုင်တဲ့ပြောင်းလဲနိုင်တဲ့ဤစနစ်ပိုင်းဒီအရာတွေမိတ်ဆွေတို့ကိုဒီနေ့ဒီလိုမျိုးတင်ပြပြောပြပေးတာဒါဆိုရင်တက်ရောက်ဖို့ကျွန်တော်တွေမလွယ်ဘူးလားလွယ်ပါတယ်ဟုတ်တယ်ဟုတ်လားမိတ်ဆွေတို့เนี่ยဒီမှာဆိုရင်ကိုယ်တင်ပြပြောပြပေးနေတယ်လို့ရှိနေပြီလေကိုယ်မလောက်တတ်စရာရှိလားနားမလည်မှာကြောက်နေစရာလိုလားဒီနေ့အပြင်မှာကိုလက်ရှိလုံနေတဲ့နေစာလကစာအလုပ်ကိုလုံတက်လို့လားကိုစတင်ခဲ့တဲ့အချိန်ကိုဒီနေ့သူများနိုင်ငံမှာစပြီးတော့ရောက်လာပါပြီဆိုတော့ကနော်အဲဆောက်လုပ်ရေးတွေယောက်ျားလေးတွေလုပ်တဲ့စက်ရုံအလုပ်အထည်ချုပ်အဲအိမ်ကူအလုပ်အကုန်လုံးမိကလေးဆိုရင်ဒါလုံကြတယ်ကိုနားလဲလို့လားကိုကျွမ်းကျင်လို့လားအဲ့ဒီလုံးတွေကိုဝါသနာပါလားဟုတ်တယ်ဟုတ်လားနော်ဒါဆိုရင်ကိုကဘာလို့ဒီအလုပ်ကြမှာနားမလဲဘူးမလုံတက်ဘူးမသိဘူးအတွေ့အကြုံမရှိဘူးလို့ပြောနေတာလေအတွေ့အကြုံမရှိဘူးမလောက်တတ်ဘူးဆိုရင်တင်ပြပေးမဲ့အရာတွေမရှိဘူးလားကောင်းမွန်တဲ့နီးစနစ်တွေမရှိနေဘူးလားရှိပါရဲ့ဟုတ်လားဒါကြောင့်မိတ်ဆွေတို့အနေနဲ့ကိုကိုတိုင်ကအဲ့ဒီလိုမျိုးအရာတွေကိုပြန်ပြီးတော့ lesson ကတင်ပြတတ်ဖို့ပြောပြတတ်ဖို့လိုအပ်တယ်ကိုပြောတဲ့နေရာမှာဆိုလို့ရှိရင်ကိုရဲ့ downline ဖြစ်ကိုရဲ့မိတ်ဆက်ဖြစ်မိတ်ဆွေတို့ကနော်သွားပြီးတော့ရန်တွေ့တယ်လို့ပြောရမှာမဟုတ်ဘူးနော်ရှိုးရှိုးတတာနဲ့အေးစစ်စစ်နဲ့ဟုတ်တယ်တကယ်ချင်းငါတို့လည်းစတင်လောက်ကင်တဲ့အချိန်တော့ဆိုအဲ့လိုမျိုးပဲနားမလဲဘူးနင့်လိုမျိုးပဲလုံငါအတွက်ကြော်လည်းမရှိခဲ့ဘူးပညာရှင်လည်းမရှိဘူးဟုတ်တယ်လားဘာမှလည်းမသိဘူးဘာမှလည်းမသိဘူးဒါပေမဲ့ငါအောင်မြင်ခြင်းနဲ့ငါစူးစမ်းခြင်းနဲ့နင့်စူးစမ်းခြင်းငါနဲ့အတူတူလာပြီးတော့နော်ဒီလိုမျိုးတယောက်တင်လို့ရတဲ့တင်တန်းတွေရှိတယ်နင့်မစူးစမ်းခြင်းဘူးလားဟုတ်တယ်ဟုတ်လားမေးလို့မရဘူးလားပြောလို့မရဘူးလားဟုတ်တယ်ဟုတ်လားဒါကိုယ့်ရဲ့မိတ်ဆက်တဲ့ကိုယ့်ရဲ့ downline တွေကိုယ့်ရဲ့ကိုကိုတိုင်းအဲ့လိုမျိုးအခွင့်အလမ်းပေးရမယ့်အရာတွေဖြစ်တယ်နော်များစွာဖြင့်တချို့ဆိုလို့ရှိရင်နားမလဲဘူးမသိဘူးမလောက်တတ်ဘူးဆိုလို့ရှိရင်ကိုတိုင်ကအစဒီနေ့ဘာလုပ်ရမှာလဲနော်ဘယ်အရာတွေတင်ရမှာဘယ်အချက်တွေတင်ရမှာလဲကိုတိုင်ကတင်ယူတဲ့အပိုင်းနေနာနော်တင်ယူတဲ့အပိုင်းနေမှာအားနေတဲ့ခါကျတော့လှုပ်ဆောင်နေမျှဝေတဲ့အပိုင်းနေမှာကျွန်တော်တွေမမိကိုတိုင်ကနားမလဲဘူးတချို့ဆိုရင်တင်တော့တင်ယူတယ်ပြန်ပြီးတော့ lesson ကမ်းတဲ့နေရာတွေမှာနော် lesson ကမ်းတဲ့နေရာတွေအခွင့်အလမ်းပေးတဲ့နေရာတွေမှာတချို့ရင်နားမလဲဘူးဆိုလို့ရှိရင်ဟိုခဏခဏပြောပြနေရတာပဲငါဒီလောက်ပြောပြရင်တော်ရောပေါ့အဲငါလည်းအားရမဟုတ်ဘူးဟုတ်တယ်ဟုတ်လားတချို့ဆိုလို့ရှင်ရှိတယ်ရှိတယ်အဲမရှိဘူးလားဒီလောက်တင်ပြပြောပြပေးတော့နားမလဲဘူးအတူတူပါပဲနော်အဲ့တော့ကိုတိုင်ကလည်းအဲ့ဒီအရာတွေကိုနားလည်သဘောပေါက်ပြီးတော့ကျွန်တော်ကြီးကျွမ်းကျင်ဖို့လိုပါတယ်ဒါကြောင့်မကိုရဲ့မိတ်ဆက်တဲ့ကိုရဲ့ downline တွေကိုဘယ်ထဲမှာရှိအောင်ကျွန်တော်ကြီးအခွင့်အလမ်းပေးရမလဲဒီစနစ်တင်တန်းကရုရဲမှာเนาะဒီစနစ်တွေထဲမှာโอเคနောက်ထပ်နံပါတ်3ချက်သွားမယ်အာနံပါတ်3ချက်ပြောလားပြောလားဘယ်လိုပြောလဲအချိန်မရှိဘူးမအားဘူးဒီအလုပ်ရယ်เนาะကိုယ်အလုပ်နဲ့ကိုယ်တော့မမနေဟုတ်တယ်ဟုတ်လားเนาะညကျရင်လီစတာတင်တန်းနဲ့ဝင်လာဆိုဟိုအိုဒီစင်းနေရတယ်โอดีซีนี่โลมาอาบูอลกะเปนมันโลไม่ใช่หูล่ะใช่ครับหรอล่ะนี่กินปะอาได้ฉิงวินล่ะอาได้ฉิงจ่อแล้วแหละ
โอ้ดีเฉิงเลยว่าน้าย่าดาเอ๊ะซิซิဟုတ်လားတို့ကူရမှာဘာတွေပြောနေမှလည်းမသိဘူးတို့တင်တာဘာတွေမှလည်းမသိဘူးနေ့တိုင်းဒီအရာကြီးပဲပြောနေတာပဲမရှိဘူးလားရှိပါတယ်ဟဲ့အဲ့ဒါဒါပေမဲ့မိတ်ဆွေတို့အနေနဲ့ကိုကိုတိုင်ကဒီနေ့မအားဘူးဆိုတဲ့သူတွေအနေနဲ့ဘာလို့မအားတာလဲကိုကတို့မအားတဲ့အကြောင်းပြန်ပြီးတော့မေးခွန်းထုတ်ရမှာဖြစ်ပါတယ်မိတ်ဆွေတို့ကမအားဘူးလို့ပြောလိုက်တာနဲ့အေးမအားရင်လည်းပြီးတာပဲဒါဆိုအားတဲ့ချိန်လေးဝင်လာတော့တင်တန်းနဲ့အားတဲ့ချိန်ကျရင်ရောလာတော့ရှိလားရှိလားရှိပါတယ်ဟုတ်တယ်ဟုတ်လားအဲအားရရှင်ကရောလာခဲ့နော်အားရရှင်မဝင်လာဘာမှမဖြစ်ဘူးဘာမှမဖြစ်ဘူးမပြောဘူးလားမိတ်ဆွေတို့ ਨੇ ဘာကြောင့်မအားတာလဲဒီနေ့လူတိုင်းမှာဆိုရင်အချိန်က24နာရီပိုင်ဆိုင်ထားပြီးသားဟုတ်တယ်လားနေ့စားလောက်ကစားလောက်မှာဆိုရင်မနေ့7နာရီရတယ်ပြောညနေ9နာရီထိ OT ဆင်းရရင်9နာရီဟုတ်တယ်လားကို့မှာအားလက်ရှင်ဆိုတာဂျားထဲမှာရှိနေပြီးသားပဲအဲ့တော့အချိန်ကိုစီမံခန့်ခွဲပြီးတော့ဒီနေ့ပုံမှန်ဆိုရင်ဘာတွေလှုပ်ဆောင်လဲကိုဒီပြန်မေးလို့မရဘူးလားပြန်ပြောပြလို့မရဘူးလားဟုတ်လားတကယ်ချင်းဟုတ်တယ်မှန်တယ်နင်ပြောတာနော်နင်မအားဘူးငါတိတယ်နော်အချိန်မရှိဘူးငါတိတယ်ငါလဲဒီနေ့ဒီစီးပွားရေးကိုစလုပ်ခဲ့တဲ့အချိန်တော့အချိန်ရှိလို့အားလို့ငါဒီနေ့ဒီနေရာကိုရောက်လာခဲ့တာမဟုတ်ဒီနေ့ဒီစီးပွားရေးမှာလှုပ်လာခဲ့တာမဟုတ်အဲ့လိုမျိုးအချိန်မရှိတဲ့ဂျားတွေကနေပြီးတော့ဒီနေ့အချိန်တွေကိုပိုင်ဆိုင်ပြီးတော့นี่ซาลากะซาบัวนี่ยงถั่วทาได้ตูดิมาตะบงจีเว้ยပြောပြလို့မရအောင်လားပြပါတယ်ဟုတ်လားဒါဆိုရင်အဲ့ဒီလိုမျိုးအချိန်တွေကိုဘယ်မှာအသုံးချမလဲသိကြတဲ့ပုံမှန်ဆိုရင်ခုနလိုမျိုးအားတဲ့အချိန်ဖုံးကြည့်တယ်ဂိမ်းဆော့တယ်တစ်တော့ဆော့တယ်ဟမ်ပါလာပါလာပါပါတယ်တဲ့အဲတော့ဒါမိတ်ဆွေတို့အနေနဲ့အဲ့ဒီလိုမျိုးကိုအားလက်တဲ့အချိန်မှာတော့သိကြတဲ့သူ့အချိန်နဲ့သူเนาะကျွန်တော်တို့လူကိုအချိန်ခွဲရှားပြီးတော့ပေါ့သူ့နေရာနဲ့သူเนาะကျွန်တော်တွေဒါခွဲရှားပြီးလုပ်တတ်ရမယ့်အရာဒါကြောင့်မမိတ်ဆွေတို့နေနေဒီမှာဆိုလို့ရှိရင်တင့်အတွက်အေးမပါတဲ့အရာတွေနဲ့တင့်ကိုအေးမလုပ်တဲ့သူတွေအတွက်အချိန်မဖြုံးပါစေနဲ့ဟုတ်လားခင်ဗျဟုတ်ပါတယ်ဟုတ်တယ်လားတချို့ဆိုလို့ရှိရင်ကိုကိုတိုင်ကဒီနေ့အဲ့လိုမျိုးပဲเนาะမိတ်ဆက်အခွင့်အလမ်းသွားပေးတဲ့ခါမှာဆိုအဓိကကတော့တေးကြတယ်ကိုကသွားပြီးတော့အခွင့်အလမ်းပေးတော့ဒီလိုမျိုးသူတွေကိုလည်းမိတ်ဆွေတို့နေနေနော်အချိန်မရှိဘူးမအားဘူးဆိုတဲ့သူကိုလည်းအချိန်မရှိရင်နေမအားရင်လည်းနေဆိုပြီးတော့လွတ်ထားရမှာမဟုတ်ဘူးကိုကိုတိုင်ကဒီတိုင်းအခွင့်လားအခွင့်ရေးကိုမြင်အောင်ပြောပြပေးရမယ်ဆွဲခေါ်ရမယ်နော်နားလည်သဘောပေါက်အောင်ကျွန်တော်ခွဲခြားတတ်အောင်ဒီအရာတွေကိုသင်ပြပြောပြပေးမှသာလေနားလည်သဘောပေါက်မှသာလေဒီနေ့စီးပွားရေးလှုပ်တဲ့နေရာမှာကိုရဲ့ပတ်ဝန်းကျင်မှာအဲ့လိုမျိုးမေးလာတဲ့သူကဘယ်လိုမျိုးဖြေရမလဲအဓိကကိုဖြေတယ်ဆိုတဲ့နေရာမှာတချို့ရကျတော့အမေးနဲ့အဖြေကျူအန်းနေပြောတဲ့နေရာမှာကိုကိုတိုင်ကဖုန်းတော့ဆက်သွားလိုက်တယ်ဖုန်းဆက်သွားပြီးတော့ဘာပြောလဲဆိုလို့ရှင်ဟိုဘက်ကကြည့်ပဲဟိုမေးလာတယ်ပေါ့နော်မေးလာတော့ကိုကဘာမှဖြေမတတ်ဘူးအဓိကဒီနေ့စီးပွားရေးအကြောင်းကိုကချင်းပြတာမဟုတ်ဘူးလားကိုအခွင့်လန်းပေးမှာမဟုတ်ဘူးလားနော်တခြားအပြင်ဘက်ကနေပြီးတော့အဲကိုသွားပြီးတော့အခွင့်လန်းပေးလိုက်တဲ့သူကမိတ်ဆက်လိုက်တဲ့သူကစကားပြောပြီးမေးပြီးဆိုလို့ရှင်ဟိုကိုကလိုက်ပြီးတော့ဖြေပြီးတော့နောက်ဆုံးကျတော့ကိုကိုတိုင်းလဲနားလေအောင်ရှင်းမပြတတ်ဟိုဘက်ကလည်းနားမလဲသဘောမပေါက်အဲ့တော့ကြာတော့ဘယ်လိုဖြစ်လဲငါကတော့ရှင်းပြလိုက်ရတာငါမှတော့အချိန်နေပေးလိုက်ရတာမဖြစ်လာဘူးလားဖြစ်ပါတယ်ဟုတ်လားငါကတော့ရှင်းပြလိုက်ရတာဒီလောက်တောင်ပြောပြရတာသင်တန်းဝင်ဖို့ Telegram ဖွင့်ဖို့ LINE နဲ့ကိုဝင်ဖို့ရှိလားရှိလားဟုတ်လားဒါကြောင့်မိတ်ဆွေတို့နေအဲ့လိုမျိုးအရာတွေကိုကိုကိုတိုင်းကအချိန်ပေးထားပြီဆိုရင်လဲနော်မမိတို့ကိုတိုင်းကနားလေသဘောပေါက်အေးအေးစစ်စစ်နဲ့ကျွန်တော်တွေကကိုစတင်လောက်ကင်ခဲ့တဲ့အချိန်တော့ကဘယ်လိုမျိုးစတင်ခဲ့တာလဲမမိကိုတိုင်ကအချိန်အားလို့စတင်ခဲ့တာလားเนาะအချိန်ရှိလို့လောက်ခဲ့တာလားအဲ့တော့ကိုကပြန်ပြီးတော့တို့ကိုအမေးနဲ့အဖြေဆိုတာမိတ်ဆွေတို့အနေနဲ့ဒီနေ့ကိုကိုမေးလာတာကြီးကိုဖြေရမှာမဟုတ်ဘူးကိုက तू မေးလာတဲ့မေးခွန်းပေါ်မှာမူတည်ပြီးတော့เนาะ तू ဘာကြောင့်မအားတာလဲ तू ဘာလို့လဲပြန်ပြီးတော့မေးရရမယ်เนาะဒီအရာကိုနားလည်သဘောပေါက်မှသာလေမိတ်ဆွေတို့အနေနဲ့ဒီနေ့နော်ကိုယ့်ရဲ့လူသစ်တွေအခွင့်အလမ်းပေးတဲ့နေရာတွေမှာနော်ရလက်ရှိစိမ့်မှာဖြစ်ပါတယ်။ Okay ဒါကတော့နံပါတ်3အချက်ဖြစ်ပါတယ်ခင်ဗျ။နောက်ထပ်နံပါတ်4အချက်နံပါတ်4အချက်မှာပါတယ်လေ။ပတ်စံမရှိဘူးတဲ့။ပတ်စံမရှိဘူးဆိုတော့မိတ်ဆွေတို့အနေနဲ့ဒီနေ့ကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုယ်စီးပွားအကြောင်းတော့ပြောပြလိုက်ရှင်းပြလိုက်ပတ်စံမရှိဘူး။ရှိလားရှိလားပြောတဲ့သူတွေဟုတ်လားစီးပွားရေးအကြောင်းတော့ကိုကရှင်းပြလိုက်တယ်
စီးပွားရေးလုပ်ဖို့ရာအတွက်ပတ်စံမရှိဘူးအရင်နေမရှိဘူးအဲအဲ့လိုမျိုးတွေးတဲ့သူတွေပေါ့ဒီနေ့စတင်လောက်ကင်တဲ့အချိန်မှာကိုကိုတန်းကအခွင့်အလမ်းပေးတဲ့နေရာမှာဒီနေ့လူတိုင်းကစီးပွားရေးလုပ်တယ်ဆိုတဲ့နေရာမှာပတ်စံရှိလို့အရင်နေရှိလို့လုပ်တဲ့သူတွေတယောက်မှမရှိဘူးမရှိတဲ့ဂျားတွေကနေပြီးတော့ကျွန်တော်စတင်ခဲ့တာဖြစ်ပါတယ်ဟုတ်လားဒီနေ့မိတ်ဆွေတို့အနေနဲ့ကိုပြန်ပြီးတော့မေးကြည့်မယ်ကိုမိတ်ဆက်တဲ့သူအခွင့်လမ်းပေးရဘူးတကယ်ချင်းဒါနေပတ်စံမရှိဘူးမှန်တယ်ဟုတ်လားငါတော်မှဒီနေ့ထိုင်းနိုင်ငံမှာတက်လာခဲ့တာဘယ်နည်းရှိပြီလဲကိုကျွန်တော်ဆိုလို့ရှိရင်ဒါဒီဆက်စမောနဲ့မတွေ့ခင်တော့ဆိုရင်နေစားလကစားအလုံးမှာ၈နှစ်ကျော်လောက်ခဲ့တယ်ပတ်စံရှိလားလက်ထဲမှာစုဆောင်ငွေရရှိလားတက်လာတဲ့အချိန်တော့အဲ့လိုမျိုးဟိုးငါ2နှစ်3နှစ်လောက်ပဲနေမယ်ပတ်စံစုပြီးရင်ပြရမယ်ဆိုပြီးတော့တွေးပြီးတော့တက်လာခဲ့တာပဲဒါပေမဲ့ဒီနေ့စီးပွားရေးတစ်ခုလုပ်မယ်ဆိုရင်လက်ထဲမှာအရင်းနှီးမရှိဘူးကြည့်ပဲကျွန်တော်ညာများသောဖြစ်တွေးတယ်အဲ့တော့မရှိတာကိုရှိလာအောင်ဘယ်လိုမျိုးလုပ်မလဲမလိုရဘူးလားဟုတ်လားလားဒီနေ့ကိုရင်ကပတ်စံမရှိဘူးနဲ့ပြောနေတဲ့နေရာမှာဆိုရင်မိတ်ဆွေတို့အနေနဲ့ကိုရဲ့တောင်းလိုင်းဒီကိုရဲ့မိတ်ဆက်တွေအတူတူပဲကိုစတင်တဲ့အချိန်ကိုပဲကိုကပြန်ပြီးတော့ပြောပြပေးရမယ်တကယ်ချင်းမှန်တယ်ဒီစတင်လောက်ကင်ပိုးရတော့ငါဆိုလို့ရှိရင်လည်းအတူပဲဒီဒီစီဝါရောလောက်ကင်တာပတ်စံရှိလို့အဆင်ပြေလို့လောက်ခဲ့တာမို့နေဆိုဒီနေ့ဘယ်နှစ်နှစ်ရှိပြီလဲဒီနေ့ရောက်ရှိနေတဲ့နေရာငါဆိုလို့ရှိရင်လည်းအခုဒီမှာနော်ရောက်ရှိခဲ့တာလက်ရှိထိုင်းနိုင်ငံမှာနေတယ်ဟုတ်လားဒီဝက်အဟုံးထဲမှာကြီးရှုနေတဲ့သူတွေရောနိုင်ငံခြားမှာကြီးရှုနေတဲ့သူတွေရောမမီတို့ကိုယ်တိုင်ကဒီအချက်လက်တွေကိုကိုယ်တိုင်ပြန်ပြီးတော့မေးတဲ့အဖြေတဲ့ရန်နော်ကိုဘယ်နှစ်နှစ်ရှိပြီလဲကိုနေခဲ့တာဒါဆိုရင်တေးကြတဲ့မိတ်ဆွေတို့အနေနဲ့အဲ့လိုမျိုးကျွန်တော်ရအရင်နေ့မရှိဘူးဆိုတော့ကိုစတင်ခဲ့တဲ့အချိန်ကိုတိုင်ကရှိလို့စတင်ခဲ့လားဒီနေ့ကိုတိုင်တကယ်လို့သာကိုပိုင်စီးပွားရေးပတ်စံရှိလို့လုပ်မယ်ဆိုရင်ဘယ်လိုမျိုးအလုပ်တွေလုပ်မလဲစဉ်းစားဘူးလားတွေးဘူးလားတေးကြတဲ့လူတိုင်းလူတိုင်းကတွေးဘူးလေပတ်စံရှိရင်စီးပွားရေးလုပ်မယ်ပတ်စံရှိရင်နော်စားတော့ဆိုင်ဖွင့်မယ်ကုံစုံဆိုင်ဖွင့်မယ်အထည်ဆိုင်ဖွင့်မယ်ဟုတ်တယ်ဟုတ်လားနော်လူအများစုကတွေးထားတယ်ဒါပေမဲ့အဲ့လိုမျိုးလှုပ်ဖို့ရာအတွက်အဲ့လိုမျိုးစီးပွားရေးလှုပ်ဖို့ရာအတွက်ကျွန်တော်တို့မှာဘာတွေရှိရမလဲရင်းနော်အရင်းနှီးတွေအချိန်တွေမရှိရဘူးလားရှိရတယ်ကိုလှုပ်တဲ့နေရာမှာပြီးရင်နေရာဒီအရာတွေအဲ့တော့တေးကြတယ်ကိုရဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေလည်းအတူတူပဲကျွန်တော်တို့စတင်ခဲ့တဲ့အချိန်တွေမိတ်ဆွေတွေလည်းအတူတူပဲလူတိုင်းကနေစတင်ခဲ့တာဘယ်သူမှပတ်စံရှိလို့စီးပွားရေးပတ်စဖို့နဲ့နော်နိုင်ငံသားမှာစီးပွားရေးလာလုပ်တဲ့သူဆိုတာနဲတယ်နော်ဒီနေ့အခြေခံလူတန်းစားတွေအနေနဲ့ဆိုလို့ရှိရင်ဒီစီးပွားရေးစတင်လုပ်ဖို့ခွင့်ဖို့ရအတွက်ဆိုရင်အနှစ်နဲ့လစုဆောင်ပြီးတော့ကျွန်တော်စူးစမ်းတာပဲဒီနေ့ဒီချိန်ဆိုပို့တော်မှစူးစမ်းတယ်ကိုအရင်ဒီရှိမှစီးပွားရေးလုပ်မယ်ဆိုရင်ဘာစီးပွားရေးလုပ်မလဲငွေကြေးတွေငွေကြေးဖောင်းပွားမှုတွေဟုတ်တယ်ဟုတ်လားစီးပွားရေးအဆင်မပြေမှုတွေနော်ရှိနေပြီသားပဲဒါကြောင့်မိတ်ဆွေတို့အနေနဲ့ဒီကိုစတင်လောက်ကင်မယ်ဆိုဆက်ဆက်မောမှာဆိုရင်မိတ်ဆွေတို့ ਨੇ နော်စတင်လောက်ကင်မယ်ဆိုရင်300ဘတ်ပဲရင်ရမယ်300ဘတ် ਨੇ စတင်လောက်ကင်လို့ရပါတယ်ခင်ဗျာညားလို့လား300ဘတ်ညားလားညားလားဟုတ်တယ်ဟုတ်လား300ဘတ်သိကြတဲ့မိတ်ဆွေတို့ ਨੇ ဒီနေစားလာကစားအလုံးပါဆိုလို့ရှင်တော့နော်ဒါတရက်လောက်အားခါပေါ့နော်တရက်လောက်အားခါနင်းဒီအဲ့တော့တေးကြတဲ့300ဘန်းနဲ့စတင်လောက်ကင်မယ်ဆိုရင်တကယ်ချင်းငါပြောပြမယ်နင်ဒီလေဒီစီးပွားရေးမှာ300ဘန်းနဲ့စတင်လောက်ကင်လိုက်ုံလေးနဲ့ထုတ်ကုန်ပရောတက်ပစ္စည်းပိုင်းပစ္စည်းအမျိုးသားတွေကိုမိတ်ဆွေတို့အနေနဲ့ဒါကိုတိုင်ဝယ်သုံးဝယ်စားလို့ရလို့မဟုတ်ပြီးရင်နိုင်ငံပေါင်းနော်နိုင်ငံပေါင်းဒီနေ့ဆိုလို့ရှိရင်၈နိုင်ငံမှာဖွင့်လှစ်ထားတဲ့ယုံတွေမှာဒီစီးပွားရေးလောက်ပိုင်ခွင့်ရရှိမယ်မကောင်းလားကောင်းပါရဲ့ဟုတ်တယ်ဟုတ်လားနော်ဟာဒီမှာဆိုရင်တေးကြတဲ့300ဘန်းနဲ့စတင်လိုက်ုံလေးနဲ့မိတ်ဆွေတို့နဲ့ဒီနိုင်ငံပေါင်းနော်၈နိုင်ငံထိုင်းမြန်မာလာအိုကမ်ဘောဒီးယားဗီယက်နမ်မလေးရှားစင်ကာပူဖိလစ်ပိုင်ဆိုတဲ့နိုင်ငံတွေကြောင့်ဈေးကွက်ထိုးဖောက်လို့ရတယ်မကောင်းလားခင်ဗျာဟုတ်တယ်လားတေးကြတဲ့မိတ်ဆွေတို့အနေနဲ့အဲ့တော့ဒီနေ့ကိုတိုင်ဒီနေ့ပတ်စံမရှိဘူးအရင်နေ့မရှိဘူးဆိုတာလူကိုတိုင်ဒီနေ့မမီတို့ကိုတိုင်လည်းစတင်ခဲ့တဲ့အချိန်မှာဆိုရင်အဲ့လိုမျိုးပဲကျွန်တော်တို့စတင်ခဲ့တာပဲ300ဘက်ကနေစတင်ခဲ့တာပဲမဟုတ်လားတေးကြတဲ့မိတ်ဆွေတို့အနေနဲ့ဒီပတ်စံ300ရင်းမယ်ဒီနေ့ဆက်ဆက်မော်စီဝါးရေးမှာပတ်စံနော်စီဝါးရေးရှေးရဝင်းအသေးစားစူပါဝဲစားဆိုပတ်စံ400ဘန်းနဲ့ရင်းပြီးတော့400ရမယ်ဆိုမတန်ဘူးလားတန်ပါရဲ့
ကိုယင်းနှီးမြောက်နံတဲ့နေရာမှာမိတ်ဆွေတို့အနေနဲ့ပတ်စံရှိတာမရှိတာနော်ကိုစတင်လှုပ်ဆောင်တဲ့နေမှာကျွန်တော်တို့ယင်းနှီးလာတန်လားမတန်လားပို့ပြီးတော့အရေးကြီးတယ်ခင်ဗျာသိကြတဲ့မိတ်ဆွေတို့အနေနဲ့ဒီနေ့ပတ်စံတိုင်းမငွေ4000ပတ်ဝန်းကျင်တိုင်းမငွေ300စတင်ပြီးတော့လောက်ကိုင်းလာလို့နေမိတ်ဆွေတို့နေလားစဉ်ပုံမှန်နော်1000အနည်းဆုံးရရှိမယ်5000ပတ်အထက်ရရှိမယ်ဆိုမတန်ဘူးလားဟုတ်လားဒါဆိုရင်သင်ကြားတဲ့မိတ်ဆွေတို့နဲ့ဒီနေ့ပတ်စံမရှိဘူးအရင်နေ့မရှိဘူးလို့ဆိုပြီးတော့ကျွန်တော်တို့နေနေလို့ကိုဝင်ဝင်ရရှိမလားမရပါဘူးကိုလက်ရှိလောက်မှာပဲကိုလောက်နေတဲ့နေရာလေးမှာပဲရက်တနေအောင်မှာပဲဘလို့နီးနေမှသွားမနိုင်ဘူးရှစ်ဆက်ပြီးတော့ဟုတ်လားအဲ့တော့မိတ်ဆွေတို့အနေနဲ့ကိုကိုယ်တိုင်ကအဲ့လိုမျိုးအရာတွေတိထားပြီးဆိုလို့ရှိရင်ဒီနေ့မိတ်ဆွေတို့အနေနဲ့လုံးဝနော်ဒါဒီမှာဆိုလို့ရှိရင်ဒါမိတ်ဆွေတို့အနေနဲ့ဒီ၄ချက်သိထားဖို့လိုအပ်တယ်။ဟမ်၄ချက်နော်ဒီ၄ချက်ကဘာတွေလဲ?ပတ်စံစင်းရဲတာနဲ့ကျွန်တော်တို့အချိန်စင်းရဲတာပြီးရင်အသိပညာနဲ့အတွေးခေါ်စင်းရဲတာပြီးရင်အခွင့်အလမ်းစင်းရဲတာစင်းရဲခြင်း၄မျိုးသိလားသိလားစင်းရဲခြင်း၄မျိုးဆိုရင်သိကြတယ်မိတ်ဆွေတို့အနေနဲ့ဒီနေ့ကိုကိုတိုင်ကပတ်စံမရှိလို့အရင်နေ့မရှိလို့ပတ်စံမရှိရင်ရှီအောင်ရှာလို့ရတယ်ဟုတ်လားခင်ဗျဟုတ်ပါဘူးပတ်စံဆိုတာရှာလို့ရတယ်ဒီနေ့အချိန်စင်းရဲတယ်အချိန်ဘယ်နားမှာသွားရှာမလဲဒီနေ့ပတ်စံရှိဖို့ရတော့ကျွန်တော်ရဲ့အချိန်နေပေးပြီးတော့အလုပ်လုပ်ထားရတာရရှိနိုင်လို့လားအချိန်မရရှိနိုင်ဘူးဒီနေ့နော်မိတ်ဆွေတို့နေနောက်ထပ်ဆိုရှင်ဒါနော်အသိပညာအတွေးခေါ်တေးကြတယ်လက်ရှိနေဇာလကဇာလုံးမှာမိတ်ဆွေတို့အနေနဲ့အတွေးခေါ်တွေတွေးပြီးတော့လုပ်ရတဲ့အလုပ်တွေရှိလို့လားမရှိဘူးသေးကြတယ်ဒါဆိုရင်မိတ်ဆွေတို့အနေနဲ့နောက်ထပ်နံပါတ်၄ချက်မှာဆိုရင်အခွင့်အလမ်းပို့ပြီးတော့ဇိုးသွားပြီပို့ပြီးတော့ကိုဇိုးသွားပြီအခွင့်အလမ်းစင်းရဲတာဆိုရင်တော့ဟုတ်တယ်လားဒီနေ့ပတ်စံတို့မိတ်ဆွေတို့နဲ့အချိန်တို့အသိပညာတို့ဟာတခြားနေရာတွေမှာရကောင်ရနိုင်သေးတယ်ဒါပေမဲ့မိတ်ဆွေတို့နဲ့အခွင့်အလမ်းမှာစင်းရဲသွားပြီဆိုရင်တော့မိတ်ဆွေတို့ဘဝဟာနော်ဘာမှမထူးတော့ဘူးဒါကြောင့်မိတ်ဆွေတို့နဲ့ဒီနေ့ကိုရရှိထားတဲ့အခွင့်အလမ်းအခွင့်အရေးကိုမိမိရစောက်ကင်ပြီးတော့ကျွန်တော်ရအမြန်ဆုံးစတင်လုပ်ကင်ဖို့လိုပါတယ်ဒါတော့မိတ်ဆွေတို့နဲ့ကိုရတောင်းလိုက်ကိုရမိတ်ဆက်ကိုအခွင့်အလမ်းပေးကိုအမေးဖြေပြောပြတဲ့နေရာမှာဒီအချက်လက်တွေကိုနားလည်တော့ပေါ့ရင်မိတ်ဆွေတို့အနေနဲ့နော်ဒီနေ့ဒီစီဝိုင်းမှာဘာကြောင့်လိုရတာလဲဘာကြောင့်အရင်နေ့မရှိတာလဲကျွန်တော်ဖြေမတတ်ဘူးလားပြောပြမနိုင်ဘူးလားဟုတ်တယ်ဟုတ်လားနော်ဒါကြောင့်မဒီအရာတွေကိုမိတ်ဆွေတို့နည်းသိထားဖို့လိုအပ်ပါတယ်ခင်ဗျာโอเคနောက်ထပ်အချက်သွားမယ်အဲနံပါတ်5အဲနံပါတ်5အချက်မှာဆိုလို့ရှိရင်ဈေးရောင်းမတက်ဘူးမိတ်မဆက်တက်ဘူးရှိလားရှိလားရှိပါတယ်ကိုတိုင်ကောရှိလားဈေးမရောင်းတတ်ဘူးမိတ်မဆက်တတ်ဘူးများစွာဖြင့်ဟုတ်တယ်ဟလားဟိုအဲ့ဒီ online စီးပွားမှာငါဈေးရောင်းမတတ်တာဈေးရောင်းမတတ်ဆိုတာဘာကြောင့်ဈေးမရောင်းတတ်တာလဲတေးကြတဲ့လူအများစုကကိုရောင်းတဲ့ထုတ်ကုန်ပစ္စည်းကိုရောင်းလိုက်ရင်ဝယ်သူမရှိမှကြောက်လို့မရောင်းရမှကြောက်လို့ဈေးမရောင်းတတ်ဘူးလို့ပြောတာမဟုတ်လားဒီနေ့ဆက်ဆက်မော်စီးပွားမှာမိတ်ဆွေတို့အနေနဲ့တကယ်လို့သာနော်အခုSOD ဆယ်ပလင်းလောက်ဝယ်မဲ့သူရှိလာမဲ့ဆိုရင်မိတ်ဆွေတို့မရောင်းမနေမလားမရောင်းပါမရောင်းတော့ဆိုပြောတော့ဟုတ်တယ်ဟုတ်လားဟမ်ဒါမိတ်ဆွေတို့အနေနဲ့အဲ့လိုမျိုးကိုယ်တိုင်ကဒီနေ့ကိုယ်တိုင်ဈေးရောင်းတက်ဖို့ရအတွက်နော်ကိုယ်တိုင်ဒီနေ့ဒီရဈေးရောင်းမတက်ဘူးကိုယ့်ရဲ့တောင်းလိုက်တဲ့ကိုယ့်ရဲ့မိတ်ဆက်တွေကိုယ်အဲ့လိုမျိုးပြောလာတဲ့ခါမှဆိုဈေးမရောင်းတက်ဘူးဟုတ်တယ်သိကြတယ်ဒီနေ့များစွာဖြင့်ကိုရောင်းချလိုက်တဲ့အရာတွေဒီလူအများစုကကဘာပေါ်မှာပဲကြည့်ကြည့်လိုက်ရောင်းချသူ ਨੇ ဒီနေ့เนาะစားသုံးသူဘယ်အရာကချမ်းသာလဲဟုတ်တယ်လားเนาะဒါတော့မိတ်ဆွေတို့ ਨੇ ဒီနေ့များစွာဖြင့်ဒီနေ့ခင်မာကိုကြည့်ကြည့်လို့ရတယ်ဒါဆိုရင်သိကြတယ်ကိုရောင်းလိုက်ရတဲ့ပစ္စည်းကိုတခုခုပစ္စည်းရောင်းမယ်ဒီနေ့เนาะမိတ်ဆွေတို့ဒီနေ့လက်ရှိဈေးမရောင်းတတ်ဘူးလို့ပြောနေတဲ့သူတွေအနေနဲ့ဆိုရင်ဘလိုမျိုးလဲဆိုရင်ဒီမှာဆိုရင်ကြည်ကြည်လိုက်ကျွန်တော်တွေဘာတွေရောင်းထားရလဲအရှိန်တွေခွန်အားတွေโอเคเนาะဒီမှာဆိုရင်ကျွန်တော်တို့ဟမ်စိတ်ယုံတွေအလုံးယုံတွေမှာကျွန်တော်တွေအရှိန်တွေမရောင်းစားထားဘူးလားမရောင်းစားပါဘူး
ဒါအရှိန်နဲ့ခွန်အားတွေကျွန်တော်တို့ရောင်းထားရတာပဲစဉ်းစားကြည့်မိတ်ဆွေတွေနဲ့ကိုကိုကိုတော့ဒီနေ့ဘာမှမရောင်းရဘူးလို့ထင်တယ်ကိုကိုကိုတော့ဘာမှနော်ဟိုးငါဈေးမရောင်းတတ်ဘူးဘာမှမဘူးနဲ့ဟိုပြောတာပဲပေါ့တချို့တွေကျတော့အဲ့တော့ဒီနေ့မမိကိုကိုဒီနေ့ရောင်းစားခံနေရတာမမိကိုတိုင်းမတွေးမိဘူးမမိကိုတိုင်းဒီရောင်းစားလာတာအာမမိကိုတိုင်းအဲ့လိုမျိုးရောင်းစားခံလာတာဘယ်နှစ်တောင်ရှိပြီလဲဟမ်တော်တော်ကိုကြာနေပြီတော်တော်ကိုကြာနေပြီဒါဆိုရင်အဲ့လိုမျိုးရောင်းစားခံရတဲ့ဘဝတွေကမလွတ်မြောက်ရှင်ဘူးလားဒီကြားတဲ့မိတ်ဆွေတို့လူတိုင်းလွတ်မြောက်ရှင်တယ်ဒါကြောင့်မို့ကိုကိုတန်ကကိုရဲ့မိတ်ဆက်တွေကိုရဲ့တောင်းလိုင်းတွေကိုကိုတန်အခွင့်လန်းပေးတဲ့နေရာမှာနားလေသဘောပေါအောင်ရှားပြနိုင်ဖို့လိုတယ်ခင်ဗျာကိုကိုတန်ဒီနေ့ရှင်းပြတဲ့နေရာမှာဟုတ်တယ်လားဈေးမရောင်းတတ်ဘူးမိတ်မဆက်တတ်ဘူးဘယ်လိုမျိုးဈေးရောင်းလဲဘယ်လိုမျိုးမိတ်ဆက်လဲဒီနေ့ကိုဈေးရောင်းနေရကိုရောင်းချထားတဲ့အရာကျတော့ကိုကိုကျတော့ပြန်မမြင်ဘူးဟုတ်တယ်ဟုတ်လားနော်ဒီနေ့ကိုရောင်းချထားတဲ့ကိုရဲ့အချိန်နေခွန်အားတွေနော်အချိန်နဲ့ခွန်အားတွေပြီးရင်မိတ်ဆွေတို့အနေနဲ့စဉ်းစားကြည့်အများကြီးအများကြီးပဲပြန်ပြီးတော့ကြည့်ရအောင်ဒါဆိုရင်ကိုကိုတိုင်ကကိုယ့်ရဲ့မိတ်ဆက်တွေကိုကိုတိုင်အဲ့လိုမျိုးအရာတွေကိုနားလည်တော်ဘောပေါအောင်ရှင်းပြတတ်မယ်ဆိုရင်မလွယ်ကူဘူးလားဟုတ်လားလားတေးကြတဲ့တကယ်ချင်းငါတို့လည်းဒီနေ့ဒီစည်းဝိုင်းမှာဈေးရောင်းမတက်ဘူးဒီနေ့အပြင်မှာဆိုလို့ရှိရင်စဉ်းစားကြည့်ဟုတ်လားလားအပြင်မှာဆိုနေစာလကစာအလုပ်ကိုတွေရောင်းချထားတယ်ကိုယ့်ရဲ့ဘဝကိုကိုဒီနေ့လက်ရှိလုပ်နေနေစာလကစာလုံးမှာအချိန်နေပေးထားရတယ်နော်ခွန်အားတွေရောင်းချထားရတယ်ဒါဆိုရင်တေးကြတဲ့မိတ်ဆွေတို့အနေနဲ့ဒီနေ့ကိုကိုတန်ကဒီအရာတွေကိုပြန်ပြီးတော့ကိုယ့်ရဲ့မိတ်ဆက်တွေကိုယ့်ရဲ့တောင်းလိုင်းတွေနားလည်သဘောပေါအောင်ကိုကိုတန်လည်းစတင်ခဲ့တဲ့နေရာမှာဘယ်လိုမျိုးစတင်ခဲ့လဲတေးကြတဲ့ဆက်ဆက်မော်စီပွားရေးမှာကမိတ်ဆွေတို့အနေနဲ့ဈေးရောင်းဖို့ရအတွက်မဟုတ်ဈေးရောင်းတိုင်းလဲလူတိုင်းကမချမ်းသာအောင်ဟုတ်တယ်လားအများသောအားဖြင့်ဒီနေ့စစပြောလို့မျိုး online မှာတော့ဟုတ်တယ်လားဈေးရောင်းရင်ချမ်းသာနိုင်တယ်ရှိတယ်စီမောမှာဆိုတော့ရွှေတွေကိုပြန် okay ဒါကြောင့်တေးချတဲ့မိတ်ဆွေတို့ကိုယ်တိုင်ကနော်အဲ့လိုမျိုးကိုယ်တိုင်ဒီနေ့စတင်ပြီးတော့လှုပ်ဆောင်ခဲ့တဲ့အချိန်မှာဘယ်လိုမျိုးတွေစတင်လှုပ်ဆောင်ခဲ့လဲနော်ဘေကနေပြီဘလိုမျိုးစတဲ့ကောင်ကိုကိုကိုတိုင်းသိကြတဲ့ဒီနေ့ဒီအချက်လက်တွေကိုနားလည်တော့ပေါက်မှသာလေမိတ်ဆွေတို့အနေနဲ့ကိုရဲ့တောင်းလိုင်းတွေကိုရဲ့မိတ်ဆက်တွေကိုပြန်ပြီးတော့သိကြတဲ့ဆက်ဆက်မော်စီပွားရေးမှာဆိုရင်မိတ်ဆွေတို့အနေနဲ့ဈေးရောင်းရတာမဟုတ်ဘူးကိုသုံးနေတဲ့ပစ္စည်းနေ့စဉ်သုံးရင်းနဲ့ဒီနေ့ကိုရက်တီဆောက်တာဟုတ်တယ်လားကိုရက်တီဆောက်ပြီးတော့ဒီနေ့ရေရှည်ခိုင်မာတဲ့စီးပွားရေးတမားဖြစ်အောင်ကိုတွေလှုပ်ဆောင်တာနားလည်တော့ပေါက်ရှင်းပြလို့မရဘူးလားဟုတ်တယ်လားကိုတန်ကဒီနေ့ဘယ်လိုမျိုးရှင်းပြလဲကိုရဲ့တောင်းလိုင်းတွေကိုရဲ့မိတ်ဆက်တွေဈေးမရောင်းတတ်ဘူးဆိုလို့ရှင်ဈေးမရောင်းတတ်လဲရတယ်ဘာမှမဖြစ်ဘူးဟုတ်တယ်ဟုတ်လားပြောတာပဲရတယ်ဘာမှမဖြစ်ဘူးဘာတွေလုံးရမှာလဲလဲမသိဘူးတင်လဲတင်မပြတတ်ဘူးပြောလဲပြောမပြတတ်ဘူးညောင်းအလန်းဖုံးဆက်လာအောင်မယ်ရုံးကိုလာခဲ့လေဟုတ်တယ်ဟုတ်လားအာမရှိဘူးလားရှိပါတယ်အဲ့တော့တေးကြတဲ့မိတ်ဆွေတို့ကိုတိုင်ကဒီအချက်လက်တွေဒီအရာတွေကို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 တိုင်အသုံးချထားတဲ့ကိုကိုတိုင်ဖြစ်လာတဲ့အရာတွေကိုကိုရဲ့ဒေါင်းလိုင်းတွေကိုရဲ့မိတ်ဆက်တွေကိုကိုကပြန်ပြီးတော့เนาะအမင်းအဖြစ်ကျွန်တော်တွေကပြန်သွားရမှာဖြစ်တယ်ဟုတ်တယ်ဟုတ်လားเนาะကိုကမိတ်ဆက်ဒေါင်းလိုင်းတယောက်ရပြီအခွင့်လမ်းပေးပြီဆိုလို့ရှိရင်ကိုကိုတိုင်ကပြောတဲ့နေမှာတတာနဲ့အေးအေးဆေးဆေးပြောတတ်ဖို့လိုအပ်တယ်တချို့တွေကျတော့အဲ့လိုမျိုးမရဘူးဟုတ်တယ်ဟုတ်လားတချို့ကျတော့စကားပြောတဲ့နေရာမှာเนาะဘလို့နီးနေမှအဆင်မပြေဘူးဟုတ်တယ်ဟုတ်လားနော်အဲ့တော့စကားပြောဆိုတဲ့နေရာမှာလည်းအရန်နဲ့မှအရေးကြီးပါတယ်ခင်ဗျာနော်ဒါကတော့မိတ်ဆွေတို့ဒီနေ့ဒါနံပါတ်5အချက်နော်ဒါနောက်ထပ်အချက်တွေကတော့အများကြီးရှိနေတာဖြစ်တဲ့အတွက်โอเคသွားမယ်နောက်ထပ်တစ်ချက်အာရှော့နံပါတ်6အချက်လုပ်ပြီးတကယ်မရပါဘူးတကယ်မအောင်မြင်ပါဘူးအာမရှိဘူးလားမရှိပါဘူးဟိုးအဲ့ဒီလိုမျိုးစီးပွားရေးငါတို့လုပ်ပြီးပြီတကယ်လည်းမရပါနဲ့အောင်လဲအောင်မြင်တာမဟုတ်ဘူးအာနင်တို့တွေသွားလုံနေမရှိဘူးလားရှိလားရှိလားကိုတိုင်ကောโอเคเนาะကိုတိုင်လည်းမပါဘူးအရေးကြီးတယ်ခင်ဗျအဲ့တော့တေးကြတဲ့ဒီလိုမျိုးလူတွေကဘယ်လိုမျိုးလူတွေလဲဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့
ငါတို့သွားလှုပ်ပြီးပြီသွားလှုပ်ပြီးဆိုတာဘယ်လောက်ထိလှုပ်ခဲ့တာလဲသိပြီလားကိုယ့်ရဲ့ downline တွေကိုယ့်ရဲ့မိတ်ဆက်တွေကိုယ့်အခွင့်အလမ်းပေးလိုက်တဲ့သူငါတို့လှုပ်ခဲ့ပြီးပြီသိပြီးပြီဆိုတာသူတို့လှုပ်ခဲ့တာဘယ်လောက်လဲအသင်းဝင်ုံပဲလားမန်ပါဝင်ုံပဲလားလိလာကြည့်ုံပဲလားလှုပ်ကြည့်တာပဲလားဟုတ်တယ်လားနော်အဲ့တော့တေးကြတဲ့မိတ်ဆွေတို့အနေနဲ့လှုပ်ပြီးပြီတကယ်မအောင်မျိုးစားသူတို့လေအေးနင်အဲ့ဒါဆိုလို့ရှိရင်ကိုသွားပြောမယ်ကိုရဲ့ downline ဩဒီလိုမျိုးစီးပွားမှာနင်လှုပ်ခဲ့ပြီပေါ့ဟိုးအရန်ထဲမှာတော်တယ်နော်အလုပ်ကအတွေ့ကြုံတော်ရှိတယ်ရောနော်တို့ကုမ္ပဏီမှာနင်လှုပ်ခဲ့တဲ့ကုမ္ပဏီကဘာကုမ္ပဏီလဲမေးဖို့မလွယ်ဘူးလားဟုတ်တယ်လားတချို့ဆိုလို့ရှိရင်အာမေးလိုက်ဟေးဟိုကုမ္ပဏီဒီကုမ္ပဏီနဲ့ပြောတော့ပြောတာပဲသူတို့ကိုယ်တိုင်ကဟိုလိုလိုဒီလိုလိုနဲ့လိလာမှုတွေလုတ်ခဲ့မှုတွေဆိုပြီးတော့ဟုတ်တယ်လားမရှိဘူးလားရှိပါတယ်ဒါဆိုရင်တေးကြတဲ့အဲ့တော့ကိုယ့်ရဲ့တငယ်ချင်းကိုသွားပြီးတော့အခွင့်လမ်းပေးတဲ့သူတေးကြတဲ့ကိုကပြောပြပြဟိုးအရန်ထဲမှာတော်တယ်နော်လုပ်ငန်းအတွေ့အကြုံတောင်ရှိခဲ့မှုတွေဘာလို့မအောင်မြင်တာလဲနော်လုပ်ငန်းအတွေ့အကြုံရှိဘာလို့မအောင်မြင်တာလဲကုမ္ပဏီရောဘာကုမ္ပဏီလဲဒီစနစ်ကဘယ်လိုမျိုးသွားတာလဲဝင်ငွေကဘယ်လိုမျိုးပေးတာလဲကုမ္ပဏီတွေကဘယ်နေရာမှာရှိတာလဲဘာပစ္စည်းတွေထုတ်လုပ်ထားတာလဲဟုတ်တယ်ဟုတ်လားဒါဆိုရင်တကယ်ချင်းငါတို့ကုမ္ပဏီမှာတော့เนาะပစ္စည်းတွေဆိုလို့ရှိရင်လည်းအများကြီးပဲရှိတယ်ထောက်ခံခြင်းအမှတ်တရစိတ်စားသုံးသူအမှတ်တရစိတ်ဆရာဝန်ကိုယ်တိုင်လည်းထောက်လုပ်ပေးထားတယ်အာမခံခြင်းအပြည့်ရှိတယ်နီးစနစ်ဆိုရင်လည်းဒီနေ့เนาะအောင်မြင်တဲ့သူတွေမှာအများကြီးပဲလွယ်လွယ်လေးနဲ့အောင်မြင်နိုင်တယ်နင်းတကယ်လို့သာအဲ့လိုမျိုးအတွေ့အကြုံရှိခဲ့ဆိုငါတို့ကုမ္ပဏီမှာလာလို့ကြည့်ပြောလို့မရဘူးလားဟုတ်တယ်ဟုတ်လားအခုတော့ဘယ်လိုပြောမလဲဟိုးလောက်ခဲ့ပြီနေရပါလဲဘာတိလို့လဲဘယ်လောက်ထိတူလဲငါတို့ကုမ္ပဏီကမအဲငါတို့ကုမ္ပဏီကမနော်နေ online မှာဆိုချင်များသောအဖြစ်အဲ့တော့ကိုကိုတိုင်းကပြောပြတဲ့နေရာမှာနားလေသဘောပေါက်အောင်ရှင်းပြတတ်ဖို့လိုတယ်နော်အေးအေးစစ်စစ်နဲ့အဲ့တော့ तू တကယ်လို့အဲ့လိုမျိုးကုမ္ပဏီကမအောင်မြင်ဥစ္စာဒီနေ့မအောင်မြင်ခဲ့တာဘယ်လိုမျိုးအောင်မြင်မအောင်မြင်ခဲ့တာလဲအောင်မြင်သူဘယ်နှစ်ယောက်ရှိခဲ့တာလဲဘယ်လောက်ထိလေ့လာခဲ့ဘူးလဲဘယ်လောက်ထိလုပ်ငန်းအတွေ့အကြုံရှိခဲ့ဘူးလဲကိုကတာတာလေးနဲ့ဟုတ်တယ်လားအာသူ့ကိုအေးအေးစစ်စစ်နဲ့ပေါ့စကားပြောတဲ့နေရာမှာအဲကိုရဲ့စကားကိုသွားကျင်တဲ့နေရာကို message ပေးကျင်တဲ့နေရာကိုရောက်အောင်ပေါ့ပြောမယ်ဆိုလို့ရှင်ဟုတ်တယ်ဟုတ်လားနော်သူ့ကိုလည်းကိုရှိမှပါအောင်အဲကိုပြောတာကိုလည်းနားလေသဘောပေါက်အောင်အဲ့လိုမျိုးသွားရမှာဖြစ်ပါတယ်နော်ဒါတော့မိတ်ဆွေတို့အနေနဲ့အဲ့လိုမျိုးနော်လှုပ်ခဲ့ပြီးပြီဒါတကယ်မရဘူးဆိုတဲ့သူတွေတကယ်မအောင်မြင်ပါဘူးဆိုတဲ့သူတွေနော်ဒါကြောင့်မို့မိတ်ဆွေတို့နဲ့ဒီအရာတွေကိုကိုကိုတိုင်ကရှင်းပြနားလည်သဘောပေါက်ဖို့လိုပါတယ်ခင်ဗျာနံပါတ်ခေါ်နံပါတ်ခေါ်ဟာဘာလဲလဲရှိလားရှိလားရှိပါတယ်ဘာတွေအစင်သေးမှဖြစ်သေးလဲအစင်သေးမဖြစ်သေးဘူးတဲ့တေးကြတယ်တချို့တွေကျတော့ဒီလေဒီစီပွားရေးမှာနော်ပြောပြလိုက်ဟဲ့ဟိုအခွင့်လမ်းတော့မြင်တယ်အေးငါတော့စိတ်တော့စိတ်ဝင်စားတယ်ဒါမဲ့ငါကအစင်သေးမဖြစ်သေးဘူးဟုတ်တယ်လားအစင်သေးမဖြစ်နေသေးဘူးအဲမရှိသေးဘူးလားအကြောင်းမျိုးမျိုးပေါ့ဟိုတာကြောင့်ဒီတာကြောင့်နော်မရှိနေဘူးလားရှိပါတယ်နော်ပါတယ်လေနော်အစင်သေးမဖြစ်သေးဘူးတဲ့နေအရင်ရှမ်းတာအောင်လှုပ်လိုက်哦ပြီးမှငါလှုပ်မယ်ရှိလားရှိလားရှိတယ်ကျွန်တော်ကိုယ်တိုင်လဲကျွန်တော်ဆိုလို့ရှိရင်လဲအဲ့လိုမျိုးပဲရှိတယ်ကျွန်တော်ရဲ့တငယ်ချင်းတွေကအစနော်ဟိုးနေလှုပ်ကြည့်လိုက်လေနေရှမ်းတာမှာငါ့ကိုလာပြောနေပတ်စံရရင်ငါ့ကိုလာပြောလေငါလှုပ်မယ်အဲမရှိဘူးလားဟုတ်တယ်လားအဲ့တော့အစင်သေးမဖြစ်သေးဘူးဆိုတာမိတ်ဆွေတို့နဲ့အစင်သေးဖြစ်တဲ့အချိန်ကဘယ်အချိန်နေလဲတချို့တွေဆိုလို့ရှိရင်ဒီနေ့ဒီချိန်မှာဆိုပိုတောင်မှဆိုးသေးတယ်ကိုကိုတိုင်အစင်သင်းဖြစ်သေးဘူးဆိုတာမိတ်ဆွေတို့အနေနဲ့ဒီနေ့ဒီချိန်တချို့တွေကျတော့အဲပြီးခဲ့တဲ့လွန်ခဲ့တဲ့နှစ်တွေတော့ဆိုရင်နော်အစင်သင်းမဖြစ်သေးဘူးဆိုပြီးတော့ဟိုကိုဗစ်ယောဂါဖြစ်လို့ဟုတ်တယ်လားဟိုယောဂါဖြစ်လို့ဒီယောဂါဖြစ်လို့နော်အစင်သင်းမဖြစ်သေးဘူးမလုံနေသေးပါဘူးအခုဆိုရင်ပိုတောင်ဆိုးသေးအဲမြန်မာပြည်ရဲ့အရှင်နေဟိုဒါဖြစ်လို့ဒါဖြစ်လို့ပေါ့ဟုတ်တယ်လားအင်းနော်အကြောင်းမျိုးမျိုးအကြောင်းပြချက်အမျိုးမျိုးပေါ့ငါအစင်သင်းမဖြစ်နေသေးဘူးသ
ေးကြတဲ့မိတ်ဆွေတို့အစင်သင်းဖြစ်တဲ့အချိန်ကဘယ်အချိန်လဲလူတိုင်းမှာအစင်သင်းဖြစ်တဲ့အချိန်ဆိုတာမရှိဘူးဟုတ်တယ်ဟုတ်လားနော်ကိုယ်အစင်သင်းဖြစ်တဲ့အချိန်ဆိုတာကမိတ်ဆွေနဲ့အခုချက်ချင်းစပြီးပြန်တဲ့အချိန်ပဲဖြစ်ပါတယ်ဒါကြောင့်မိတ်ဆွေတို့နဲ့နေရင်လောက်ကြည့်လိုက်နေနေအစင်ပြေနေချမ်းသာရင်ငါတို့လာလုပ်မယ်ဆိုတဲ့နေရာမှာမိတ်ဆွေတို့အနေနဲ့ဒီနေ့ကိုကိုတိုင်းကပြောပြပေးမယ်ကိုယ့်တကယ်သင်ကြီးဒါဆိုရင်သိကြတယ်ငါတော့လုံနေတယ်အခုလက်ရှိနော်ငါလက်စတင်ငယ်အချိန်မှာအစင်သင်းဖြစ်လို့စတင်တာမဟုတ်ဘူးဒါပေမဲ့အစင်သင်းမဖြစ်တဲ့ဂျာတွေကနေပြီးတော့အစင်ပြေအောင်နော်စူးစားပြီးလုပ်ကင်ခဲ့တယ်တကယ်လို့သာနင်းနော်ငါအစင်ပြေမှလာလုပ်မယ်ဆိုရင်တကယ်လို့သာနင်းငါအစင်ပြေမှလာလုပ်မယ်ဆိုရင်နင်းဘယ်နေရာမှာရှိနေမလဲနော်သေးကြတဲ့နင်ငါနဲ့အဲ့ဒါဆိုလို့ရှိရင်ငါတို့ဒီစွားရဲမှာနော်အများကြီးပဲကွာဝါးပြီပေါ့အတူတူတင်နှမ်းပွဲတွေသွားတဲ့နေရာတွေတင်နှမ်းတင်ယူတဲ့နေရာတွေဆိုလို့ရှိရင်လည်းအဆင်မပြေတော့ဘူးပေါ့ဟုတ်တယ်ဟုတ်လားဒီနေ့ကိုနဲ့အတူတူစတင်တဲ့အချိန်မှာတင်နှမ်းပွဲအတူတူသွားမယ်ဟိုသွားမယ်ဒီသွားမယ်ဟုတ်လားရုံးမှာလာမယ်အတူတူသွားလို့လာလို့ရတယ်တကယ်လို့သာနင်ငါအဆင်ပြေမှလာမယ်ဆိုရင်နင်တစ်ယောက်တည်းနင်ပြန်ပြီးတော့စားရမယ်နင်တစ်ယောက်ပဲနင်လုံရမယ်ငါနဲ့လုံထားတော့လုံရတယ်အဲ့လိုမျိုးဟုတ်တယ်လားဒါကြောင့်မိတ်ဆွေတို့အနေနဲ့ကိုတိုင်းကဒီຢာတွေကိုကိုယ့်ရဲ့တငယ်ချင်းတွေကိုမိတ်ဆက်လိုက်တဲ့ကိုအခွင့်အလမ်းပေးလိုက်တဲ့သူကိုဒီຢာတွေကိုနားလည်သွားပေါ့အောင်ပြောပြရမယ်ဒီနေ့အစင်သင်းဖြစ်တဲ့အချိန်ဆိုတာမရှိပါဘူးဘယ်သူမှအစင်သင်းမရှိနေဘူးဟုတ်တယ်ဟုတ်လားအဲ့လိုမျိုးအစင်သင်းမရှိတဲ့ဂျာတွေကနေပြီးတော့ပဲကျွန်တော်တို့စတင်ခဲ့တာနော်အစင်ပြေပြေနဲ့စတင်ခဲ့တဲ့သူကျွန်တော်တို့ဟိုကိုဒီနေ့အစင်သင်းဖြစ်နေပါပြီငါဒီစီဝိုင်းမှာတရရကင်တော့เนาะဝင်ရောက်လောက်ကင်မယ်ဆိုပြီးတော့တခါတည်းအဲ့လိုမျိုးရှိလို့လားမရှိပါဘူးဒီနေ့ဆက်ဆက်မော်စီဝိုင်းမှာစတင်လေးလာတဲ့အချိန်မှာအစင်သင်းဖြစ်တဲ့ကြားထဲမှာအချိန်ပေးပြီးတော့လေးလာတယ်တင်ယူတယ်အဲ့လိုမျိုးပဲစခဲ့တာမဟုတ်လားမဟုတ်ပါဘူးဟုတ်တယ်ဟုတ်လားเนาะဒါကြောင့်မို့ဒီနေ့မိတ်ဆွေတို့အနေနဲ့ဒီအရာတွေကိုကျွန်တော်ရေအမေးဖြေပါဆိုရင်ကိုတိုင်ကမေးတဲ့ဖြေတဲ့နေရာမှာနားလည်သဘောပေါက်အောင်ရှင်းပြတဖို့လိုပါတယ်ခင်ဗျာเนาะဒါတော့ကျွန်တော်ရေနံပါတ်ခုအချက်ဖြစ်ပါလေနံပါတ်၈မှာဆိုလို့ရှိရင်ဘာလို့အမှတ်ထင်ရတာလဲရှိလားရှိပါရဲ့ဟုတ်နင်တို့ကုမ္ပဏီကလည်းငါတို့ကုမ္ပဏီမှာဆိုငါတို့လှုပ်တဲ့အလုပ်မှာဆိုအသင်းတောင်ဝင်စရာမလိုဘူးပစ္စည်းတောင်ဝယ်သုံးစရာမလိုဘူးအမှတ်တောင်ထင်စရာမလိုဘူးရှိလားရှိလားရှိပါရဲ့ဟုတ်တယ်ဟုတ်လားဒါဆိုရင်သေချာတဲ့မိတ်ဆွေတို့အနေနဲ့နော်ဘာလို့အမှတ်ထင်ရတာလဲတချို့ဆိုလို့ရှိရင်အဲ့လိုမျိုးတချို့ကုမ္ပဏီတွေနဲ့ရှင်မယ်ဆိုရင်အဲ့လိုမျိုးတွေပြောလာတဲ့သူတွေလည်းရှိတယ်ခင်ဗျာဒါပေမဲ့တချို့ရေကြတော့လေနော်ကိုယ်တိုင်အဲ့လိုအမှတ်ထင်ရတယ်ဆိုတဲ့အရာကြီးကိုသူတို့တွေကနော်မကြိုက်ကြဘူးပေါ့နော်အမှတ်ထင်နေရတယ်အမှတ်ကြီးပိတ်နေရတယ်ဆိုတဲ့အရာကြီးကိုသူတို့စိတ်ဝင်စားဘူးမလို့ရှင်ဘူးပေါ့အဲ့ဒီအရာကြီးကိုကြားရင်ကိုသူတို့မလို့ရှင်ဘူးအာရွှေစကြင်အမှတ်ထင်ရတယ်လို့ပြောရင်ကိုတို့မလို့ရှင်ဘာဆိုရင်သိကြတယ်မိတ်ဆွေတို့အနေနဲ့ကိုယ့်ရဲ့တင်ငယ်ချင်းဘာလို့အမှတ်ထင်ရတာလဲနော်အမှတ်တရားဘာလို့ထင်ရတာလဲဒါဆိုရင်ပြောပြပေးမယ်အမှတ်ဘာလို့ထင်ရလာလဲဆိုဒီနေ့ဆက်ဆက်မော်စီဝါရဲ့စားသုံးသူကွန်ရက်တိဆောက်တာနှုတ်ဝက်မားကတ်တင်းစီဝါရဲ့ဖြစ်တဲ့အတွက်နော်ဒီနေ့နှုတ်ဝက်တိဆောက်တဲ့နေရာမှာဒီနေ့ထုတ်ကုန် product ပစ္စည်းတွေနဲ့ပဲตวาดาဖြစ်တယ်ပုံမှန်ဆိုရင်တကယ်ချင်းဘယ်မှာဝယ်သုံးလဲပစ္စည်း7ပစ္စည်းလိုတက်ဟုတ်တယ်ဟုတ်လားဝယ်သုံးတာပဲဒါပေမဲ့ကိုယ်တွယ်ဘာတွေပြန်ရလဲဘာအကျိုးခံစားခွင့်ရလဲဘာတွေပြန်ပေးလဲပုံမှန်ဆိုလို့ရှိရင်တကယ်ချင်းတော့ဝယ်သုံးတာပဲကိုယ်အိမ်မှာတရက်ဆိုလို့ရှိရင်เนาะဒီနေ့အမှတ်ထိန်းတဲ့နေရာမှာဆိုလို့ရှိရင်မိတ်ဆွေတွေကိုလိုအပ်တဲ့ပစ္စည်းကိုတိုင်းဝယ်ယူသုံးဆွဲရင်ねအခွင့်လမ်းအခွင့်အရေးရရှိတာဒီနေ့အပြင်မှာဆိုမိတ်ဆွေတို့နဲ့ပုံမှန်ကိုယ့်အိမ်မှာတုံးတဲ့အရာတွေပြန်ပြီးတော့တွက်ကြည့်မယ်ဆိုတလလစာရတာမှတရက်မှ300 100ရက်ဆိုရင် 3,000 တလမှ 9,000 12,000 13,000 အများဆုံး 15,000 အိမ်ုံပတ်စံ3နော်ကိုယ့်ရဲ့မိဘတွေကိုထောက်ပံ့ပို့ရအတွက်ပြန်ပြီးတော့ပို့ပေးတာနဲ့ကိုယ်တုံးဖို့စားစရိတ်ရှန်တာနဲ့ကိုယ့်ကိုယ့်ရဲ့အခန်းမှာကိုယ်ကုန်ကြတဲ့ငွေပြန်ပြီးတော့တွက်ကြည့်မယ်ဆိုရင်မိတ်ဆွေတို့ ਨੇ အပြင်မှာဝယ်သုံးတာတော်တိုက်စေးခေါင်းလျှော်ရည်เนาะအဝိလျှော်ဆက်ပြာဒီအရာတွေပြန်ပြီးတော့တွက်ကြည့်မယ်ဆိုတလားတလားဆိုထောင်ကျော်တယ်ဘာတွေပြန်ရလာလဲဘာတွေပြန်ပြီးလို့လဲအပြင်မှာဘာမှပြန်မပေးဘူးဘာမှလည်းပြန်မရဘူး
ဒါဆိုရင်ဒီနေ့ဆက်ဆက်မောမာကမိတ်ဆွေနဲ့အမတ်ထိန်းနေဆိုတဲ့အရာကကိုကိုတိုင်ပစ္စည်းဝယ်သုံးဝယ်စားရင်းနဲ့ဒါလှုပ်ဆောင်သွားလို့ရတဲ့အရာဖြစ်တယ်။မကောင်းလား။ကိုဝင်ငွေဝင်လန်းတွေပြန်ပေးမယ်ဆိုရင်ရောမကောင်းလား။ဟုတ်လား။ဒီဆက်ဆက်မောစီဝိုင်းမှာဆိုရင်မိတ်ဆွေတို့နဲ့အဲ့လိုမျိုးနော်အပြင်မှာဝယ်သုံးဝယ်စားနေတဲ့ပစ္စည်းတွေကိုနေရာလေးပြောင်းပြီးတော့ဝယ်သုံးလိုက်အောင်လေးနဲ့စားသုံးသူအစင်ကနေပြီးတော့ပိုင်ရှင်ဘွားတို့ကူပြောင်းလို့ရတယ်ခင်ဗျမလို့ခြင်းလားဟုတ်တယ်လားဒီနေ့အပြင်မှာမိတ်ဆွေတွေနဲ့စဉ်းစားကြည့်ဘယ်နေရာမှာရှိတယ်ဘယ်နေရာမှာမရှိဘူးဘယ်နေရာမှာမရှိဘူးနေဆက်ဆက်မောမှာပဲရှိတယ်ဒါကြောင့်မိတ်ဆွေတို့အနေနဲ့ကိုကိုတိုင်းဘာလို့အမှတ်ထိန်ရတာကိုအမှတ်ထိန်နေဆိုတာဒီနေ့မိတ်ဆွေတို့အနေနဲ့စီးပွားရေးလုပ်တဲ့နေရာမှာရင်းနှီးမြှုပ်နှံတဲ့အနေနဲ့ရင်းနှီးမြှုပ်နှံတဲ့ဆိုတဲ့နေရာမှာရောပတ်စံတွေအများကြီးရင်းနေရလားလားစင်လာတိုင်းအရင်းနှီးတွေပတ်စံတွေထက်နော်အဲ့လိုမျိုးလုပ်နေရလားကိုလိုအပ်တဲ့ပစ္စည်းကိုကိုကိုယ်တိုင်ဝယ်ယူသုံးစွဲရင်းနဲ့ဒီနေ့စီးပွားရေးရင်းနှီးမြှုပ်နှံနာမဟုတ်လားဒါဆိုရင်ကိုယ့်ရဲ့တောင်းလိုက်ကိုယ့်ရဲ့မိတ်ဆက်တွေကိုပြန်ပြောပြလို့မရဘူးလားနော်ဒီအရာတွေကိုမိတ်ဆွေတို့နဲ့နားလည်သဘောပေါက်ဖို့လိုပါတယ်ခင်ဗျာဒါကြောင့်မိတ်ဆွေတို့အနေနဲ့ဒီနေ့ဘာလို့အမှတ်ထိန်ရတာလဲငါတို့ကုမ္ပဏီမှာဆိုရင်နော်ပစ္စည်းတွေဝယ်သုံးစရာမလိုအမှတ်ပိတ်စရာမလိုသေချာတယ်အဲ့လိုမျိုးအမှတ်မပိတ်ရင်အဲ့လိုမျိုးပစ္စည်းဝယ်မသွင်းရင်တို့ကုမ္ပဏီကဘယ်ဟာပတ်စံပေးလဲဟုတ်တယ်လားဒီနေ့ network marketing မှန်လို့ရှိရင်အဲ့လိုမျိုးစားသုံးသူနော်ကိုယ်ရဲကနေပြီးတော့ပြန်ပြီးတော့ဝင်ငွေပြန်ပေးတာဖြစ်ပါတယ်ခင်ဗျာဒါကြောင့်မိတ်ဆွေတို့ရွေးချယ်တဲ့နေရာမှာဟိုကုမ္ပဏီကောင်းတယ်ဒီကုမ္ပဏီကောင်းတယ်နော်ငါတို့ကုမ္ပဏီကအသင်းဝင်စရာမလိုပစ္စည်းတွေဝယ်သုံးစရာမလိုဆိုပြီးသွားမလုံနဲ့မိတ်ဆွေတို့အနေနဲ့လူခေါ်စရာမလိုဆိုတာရှိသေးတယ်လူခေါ်စရာမလိုရင်ကို့အတူဘာလို့လာပြောလဲအယံပါပါတယ်ကို့ဘာလို့လာခေါ်နေလဲဟုတ်တယ်ဟုတ်လားငါတို့ကုမ္ပဏီကလူခေါ်စရာမလိုတဲ့မန်ပါဝင်စရာမလိုပစ္စည်းဝယ်သုံးစရာမလိုနင်တစ်ချိန်ပဲပစ္စည်း9000ဘူး6000ဘူးဝယ်လိုက်နောက်တစ်ခါဝယ်စရာမလို9000ဘူး8000ဘူးတစ်ခါလဲဝယ်လိုက်နောက်ထပ်နေ့မျိုးလူထပ်ပြီးတော့ခေါ်လာမိတ်ဆက်မခေါ်အောင်ပြောပြီးတော့ပစ္စည်းဝယ်သုံးစရာမလိုပြောပြီးတော့မရှိဘူးလားရှိပါတယ်ရှိတယ်ဒါတွေကိုမိတ်ဆွေတို့နည်းနားလည်သဘောပေါက်ဖို့လိုတယ်ခင်ဗျာဒါကြောင့်မို့ကိုကိုတိုင်ကဒီအရာတွေကိုသိထားဖို့မလိုအောင်လားမလိုပါဘူးနော်โอเคဒါကတော့ကျွန်တော်ရဲ့နံပါတ်8အချက်နောက်ထပ်သွားမယ်ခင်ဗျာစကားပြောမတတ်ဘူးရှိလားရှိလားမင်းတို့စီးပွားရေးစကားဒီလောက်ပြောတာငါမှစကားပြောမတတ်တာငါဘသူ့ကိုဘာတွေတော့ပြောရမှာလဲဒီနေ့လူတိုင်းလူတိုင်းစကားပြောတတ်လို့ပဲစကားပြောလို့ရမဟုတ်လားဟုတ်တယ်ဟုတ်လားလူတိုင်းစကားမပြောတတ်ဘူးဆိုတာဖြစ်နိုင်မှာမလားစကားမပြောဘူးတဲ့စကားမပြောတတ်ဘူးဆိုတာမိတ်ဆွေတို့ ਨੇ ဒီနေ့လူတိုင်းကစကားပြောတတ်နေပြီသားကိုမပြောတတ်ဘူးဆိုတာကမိတ်ဆွေတို့ဘာကြောင့်မပြောတတ်တာလဲကိုကိုတိုင်းအချက်အလက်ပြင်ယူမှုမရှိလို့နော်ကိုကိုတိုင်းအချက်အလက်သာပြင်ယူထားတာမရှိလို့ဖြစ်ပါတယ်ခင်ဗျာအချက်အလက်ဆိုတာဘာကိုပြောတာလဲအချက်လက်တင်ယူထားတာမရှိဘူးဆိုရင်ဒီနေ့မိတ်ဆွေတို့လုပ်နေရဲစီဝါရေးကနော်မားကတ်တင်းစီဝါရေးဘာအချက်လက်တွေတင်ယူရမလဲနော်မားကတ်တင်းပတ်သက်တဲ့အရာတွေမတင်ယူရဘူးလားဒါဆိုရင်ကိုကိုတိုင်ကမတင်ယူဝဲနဲ့ဘသူ့ကိုဘာနဲ့သွားပြောမလဲဘသူ့ကိုဘာနဲ့ lesson ကမ်းမလဲဟုတ်တယ်ဟုတ်လားဒီနေ့စကားမပြောတတ်ဘူးဆိုပြီးတော့မိတ်ဆွေတို့အနေနဲ့ဥပမာဆိုကြပါစို့နော်ဆရာဝန်တယောက်အနေနဲ့နော်ဆရာဝန်နဲ့ပတ်သက်တဲ့ညာတွေကဘာတွေလုပ်ရလဲဆရာဝန်စကားမပြောတတ်ဘူးဆိုပြီးတော့ဆရာဝန်မလုပ်လို့ရလားမရဘူးမိတ်ဆွေတို့ကိုယ်တိုင်ကဒီနေ့ဘယ်နေရာမှာလုပ်နေတာလဲဆက်ဆက်မောမှာလုပ်နေတာဆက်ဆက်မောနဲ့ပတ်သက်တဲ့အချက်လက်အကြောင်းအရာတော့ကျွန်တော်တွေသိရမယ်ဒီနေ့အဲ့ဒီအကြောင်းအရာတွေကကိုယ်တိုင်လှုပ်ဆောင်ခဲ့တဲ့အရာတွေနော်ကိုယ်စကားပြောတတ်နေမှာမဟုတ်ဘူးကိုယ်လှုပ်ဆောင်ခဲ့တဲ့အချက်လက်တွေကိုမိတ်ဆွေတို့ lesson ကမ်းသင်ပြတာလူအများကိုအခွင့်အလမ်းပေးတာပြန်လည်မျှဝေတာကိုအပြင်ကစကားတွေဟိုစကားဒီစကားအပြင်မှာလိုမျိုးလိုက်ပြောနေတာဟုတ်လို့လားမဟုတ်ဘူး
ဒါဆိုစကားပြောတတ်ဖို့လိုလားလူတိုင်းကစကားပြောတတ်တယ်ခင်ဗျာเนาะကိုကိုယ်တိုင်အဲ့လိုမျိုးအချက်လက်ကြကြသင်ယူထားတာမရှိလို့ဆရာဝန်တယောက်နေဆရာဝန်နဲ့ပတ်သက်တဲ့အချက်လက်တွေသူအဲ့ထားသင်ယူထားတာမရှိဘဲနဲ့ဆရာဝန်တယောက်လုပ်နေရဆိုရင်အဆင်ပြေပါမလားဟုတ်လားဒီနေ့တောင်သူလေသမားသားသမီးကိုယ့်ရဲ့အဖေမိတွေတောင်သူလေသမားเนาะလေယာစိုက်ပျိုးရေးမလုပ်ခနဲ့တခြားသူကိုသွားပြီးတော့เนาะမလုပ်တဲ့သူကိုသွားပြီးတော့သွားမင်းမယ်ပြောမယ်ဆိုရင်မိတ်ဆွေတို့ပြောတတ်မလားဒါမပြောတတ်တာဘာကြောင့်လဲတင်ယူမှုမသိလို့ကိုကိုတိုင်းအချက်လက်ကြကြကိုကိုတိုင်းလှုပ်ဆောင်ထားတာမရှိလို့ဟုတ်တယ်ဟုတ်လားเนาะဒါကြောင့်မိတ်ဆွေတို့အနေနဲ့ဒါကျွန်တော်ရဲ့အချက်လက်ကိုကိုတိုင်းဒီနေ့တင်ယူထားတဲ့အရာတွေရှိမှသာအဝန်ကျင်မှာရှိတဲ့ကိုရဲ့မိတ်ဆက်တွေဒေါင်းလိုင်းတွေကိုပြန်ပြီးတော့အခွင့်အလမ်းအခွင့်အရေးတွေကိုမျှဝေပြောပြပေးနိုင်မှာဖြစ်ပါတယ်เนาะဟမ်နောက်ထပ်နံပါတ်30 30ဆိုလို့ရှိရင်เนาะဗားတယ်လေမင်းကရောအခုဝင်ဝေဘလောက်ရပြီလဲဟမ်ရှိလားရှိလားရှိပါတယ်မင်းကဒီစီဝိုင်းမှာလုံတာပတ်စံဘလောက်ရရင်မလို့လဲဝင်ဝေဘလောက်ရနိုင်ပြီလဲမေးတဲ့သူမရှိဘူးလားရှိပါတယ်ဟုတ်လားဟမ်ရှိတယ်ဒါဆိုရင်သေချာတယ်မိတ်ဆွေတို့နည်းကိုဒီနေ့ဝင်ဝေဘလောက်ရနိုင်ပြီဘလောက်ရနိုင်ပြီကိုကိုတန်ကဒီနေ့ငါတော့ဝင်ဝေဘလောက်ရနိုင်ပြီပြောပြတာရှိလားအာတချို့တွေကျတော့လေရှိတယ်ဒါဝင်ဝင်နေပါတယ်အဓိကကတော့မိတ်ဆွေတို့နည်းကိုကအဲ့လိုမျိုးမိတ်ဆက်အခွင့်လန်းပေးတဲ့နေရာမှာနော်ဝင်ဝင်နေပါတယ်လို့ရှင်မိတ်ဆွေတို့နည်းအများကြီးကိုကဟိုပြောပြစရာမလိုဘူးပေါ့အဓိကကလူသစ်ကိုသွားပြောပြရလေဒီနေ့မိတ်ဆွေတို့နည်းဆက်ဆက်မောစီဝိုင်းမှာထားပါအခြေခံနော်စေပါကိုတလောက်3000ရနေတယ်နေ့စားလကစားမိတ်ဆက်တဲ့သူကိုတောင်လန်ကိုရဲ့မိတ်ဆက်အခွင့်လမ်းပေးတဲ့သူငါဆက်ဆက်မောမှာတလောက်3000ရတယ်ယုံမလားမယုံဘူးဘယ်သူမှမယုံဟုတ်တယ်ဟုတ်လားတိန်းနဲ့ဆိုဝေးတောင်ဝေးသေးတောင်ကနန်းတော့မယုံနဲ့ကတိန်းကနန်းနဲ့သွားပြောရင်တော့ပို့ဆိုးပေါ့ဟုတ်တယ်ဟုတ်လားအဲ့တော့တေးကြတဲ့မိတ်ဆွေတို့နေအဲ့လိုမျိုးပြောတဲ့နေရာမှာမင်းကရောဝင်ဝေးဘယ်လောက်ရရှိနေပြီလဲနော်ဒါဆိုရင်တေးကြတဲ့မိတ်ဆွေကိုယ်တိုင်ကတကယ်ချင်းငါတော့ဒီနေ့ဒီစီဝိုင်းမှာကောင်းမွန်တဲ့အခွင့်အလမ်းဖြစ်လို့ငါလည်းအခုစူးစမ်းနေတယ်နော်ငါလည်းအခုစူးစမ်းပြီးလုပ်နေတယ်ငါနဲ့အတူတူဒီနေ့စပြီးတော့စူးစမ်းမယ်ဆိုလို့ရှင်နေလဲဝင်ငွေရရှိနိုင်တယ်ပြောပြလို့မရဘူးလားရပါတယ်ဟုတ်တယ်ဟုတ်လားဒီနေ့ကိုကိုတန်ကအဲ့လိုမျိုးဟိုလောက်ဝင်ငွေရတယ်ဒီလောက်ဝင်ငွေရတယ်သွားပြီးတော့ပြောပြမယ်သူတို့မယုံဘူးဟုတ်လားဘယ်သူမှမယုံဘူးနော်အဲ့တော့ဒီနေ့တကယ်လို့ဒါမိတ်ဆွေအနေနဲ့အဲ့ဒီအရာတွေကိုကပြောပြမင်းကဘယ်လောက်ဝင်ငွေရပြီလဲဆိုတော့ဒီနေ့ကိုယ့်အထက်ကခေါင်းဆောင်တွေနော်လာစဉ်ပုံမှန်ငွေ1000 2000ရရှိနေတဲ့သူတွေတကယ်လို့ရုံးမှလာလို့ရှင်လေဒါရှားပြပေးလို့ရခေါင်းဆောင်ပိုင်းနေနေဟုတ်တယ်လားအဲ့တော့အဓိကကိုပြောရမယ့်အပိုင်းကကိုတိုင်းတို့နေစားလာခစားအလုပ်လုပ်နေတဲ့သူအများသောအဖြစ်ဒီနေ့လူတိုင်းတိုင်းဘယ်သူမှမယုံကျွန်တော်တွေလည်းစတင်လောက်ကင်နေရှင်တော့ဆိုရင်အားမကြဘူးလားအားကြတယ်လူချင်းတယ်ဒါပေမဲ့ဖြစ်နိုင်ပါမလားရနိုင်ပါမလားဟုတ်တယ်ဟုတ်လားမတွေးဘူးလားတွေးဘူးတယ်လူတိုင်းလူတိုင်းเนาะဒါကြောင့်မို့ကိုတန်ကဒီနေ့ဖြစ်နိုင်တာတယ်ကိုကဖြစ်တင်တာပေါ့ပြောမယ်ဆိုလို့ရှင်ဟုတ်တယ်ဟုတ်လားဖြစ်နိုင်တာလေဖြစ်တင်တာလေးကိုကျွန်တော်နားလည်သဘောပေါက်အောင်ပေါ့ရှားပြရှင်းပြရမှာဖြစ်ပါတယ်ပြီးရင်ဆက်ဆက်မော်စီဝိုင်းမင်းကဘလောက်ရပြီလဲသိကြတဲ့ဒီနေ့ဒီချိန်မှာစတင်နေတဲ့အချိန်စူးစမ်းနေတဲ့အချိန်မှာတင်ယူရင်းလှုပ်ဆောင်ရင်ဆက်ဆက်မော်မှာဆိုလို့ရှင်3နှစ်မှ5နှစ်အမ်လူတိုင်းဘဝပြောင်းလဲမယ်မရဘူးလားဟုတ်တယ်ဟလားเนาะဒါဆိုရင်တကယ်ချင်းငါနဲ့အတူတူစူးစမ်းလို့ရတယ်ဒီလက်ရှိလုံးမှာလဲပုံမှန်ကိုလှုပ်ဆောင်ရင်းနဲ့ဟုတ်တယ်ဟလားเนาะတေးကြတယ်ဒါကြောင့်မိတ်ဆွေတို့ကိုယ်တိုင်ကဒီလိုမျိုးအမေးအဖြစ်နဲ့ပတ်သက်တဲ့အချက်လက်တွေကိုနားလည်သဘောပေါက်ထားရမှာဖြစ်ပါတယ်ခင်ဗျာပါတယ်လေသူများပြောမှကြောက်တယ်ကဲရဲ့မှကြောက်တယ်မရှိဘူးလားအာသူများပြောမှကြောက်တယ်ကဲရဲ့မှကြောက်တယ်ငါတို့ကအလုပ်အဆင်ပြေနေပြီအဲအလုပ်တွေကိုစိတ်ဝင်စားဘူးရှိလားရှိလားရှိပါတယ်ဟိုအဲ့လိုမျိုးအလုပ်တွေစိတ်ဝင်စားဘူးငါတို့အလုပ်ကအေးဆေးပဲအဆင်ပြေနေပြီနင်တို့ပဲသွားလုပ်ကြရှိလားရှိပါတယ်ဟုတ်လားသူများပြောမှအရန်ကြောက်တယ်တချို့ဆိုလို့ရှိရင်သူများတဲ့
เนาะကိုယ့်ရဲ့ညီကိုမောင်နှမတွေတချို့ဆိုလို့ရှိရင်ဒီနေ့ဒီစီးပွားရေးလုပ်နေရတော့မှခိုးကြောင်ခိုးဝဲနဲ့အဖေမေတိမှာကြောက်ထားလို့လို့ညီကိုမောင်နှမတွေတိမှာကြောက်ထားလို့လို့ဟိုလူတိမှာကြောက်ထားလို့ဒီလူတိမှာကြောက်ထားလို့မရှိဘူးလားရှိပါရဲ့ဟမ်ဟုတ်တယ်ဟုတ်လားအဲ့တော့မိတ်ဆွေတို့အနေနဲ့ဒီနေ့စတင်တဲ့နေရာမှာကိုယ့်ရဲ့ပတ်ဝန်းကျင်ကတော့ရှိမှာပဲတကယ်ချင်းဟုတ်တယ်ငါလည်းအဲ့လိုမျိုးပဲစတင်ခဲ့တာပဲเนาะငါဆိုလို့ရှိရင်ဒီနေ့ဒီစီးပွားရေးမှာစတင်လုပ်ကြတဲ့ချိန်တော့ငါရဲ့ပတ်ဝန်းကျင်ကပြောတာတွေတိုက်ခိုက်တာတွေเนาะဝေဖန်တာတွေအများကြီးပဲကြုံရတယ်ဒါပေမဲ့ဒီနေ့ကိုလုံနေတဲ့အရာကဘသူအတွက်လုံတာလဲသူတို့အတွက်လုံတာလားကိုအတွက်လုံတာလားဟုတ်တယ်ဟုတ်လားเนาะကိုအတွက်ကိုလုံတာလေသူတို့ဘာပဲပြောဒီနေ့ကိုလုံနေတဲ့အလုပ်ကကိုတိုင်းပဲသိတယ်ကိုတိုင်းသိတာဖြစ်တော့တယ်ကိုတိုင်းကျွန်တော်ရေလုံရမယ်သူများပြောမှာတွေเนาะကျွန်တော်တို့ကြောက်နေလို့မလို့ဟုတ်တယ်ဟုတ်လားဒီနေ့ကိုတိုင်းစူးစမ်းနေတဲ့အချိန်မှာသာအဲ့လိုမျိုးဝေဖန်မှုတွေတိုက်ခိုက်တာတွေလူတိုင်းကြုံရတယ်ခင်ဗျအောင်မြင်လာပြီဆိုလို့ရှင်ဒီနေ့ကိုအားပေးမဲ့သူတွေတပုံကြီးပဲဟုတ်တယ်ဟုတ်လားမရှိနေဘူးလားမရှိပါဘူးမအောင်မြင်ခင်မှာသာဟိုးတိုက်ခိုက်တဲ့သူတွေရောဝေဖန်တဲ့သူတွေရောမကောင်းပြောတဲ့သူတွေရောဟုတ်တယ်ဟုတ်လားအဲ့ဒါဆိုရင်မိတ်ဆွေတို့နဲ့ကိုတိုင်းကเนาะဒီမှာဆိုရင်မိတ်ဆွေတို့နဲ့ကိုတိုင်းကစုံပြည့်ချက်ရှာပြီးတော့လှုပ်ဆောင်ဖို့ရအတွက်ပြောပြဖို့မလိုဘူးလားမှန်ပါတယ်ကိုရဲ့တောင်းလိုင်းနဲ့ကိုရဲ့မိတ်ဆက်တွေကိုရဲ့အသိမိတ်ဆွေတငယ်ချင်းတွေကိုနားလည်သဘောပေါက်ပြန်ပြီးတော့ကိုလှုပ်ဆောင်ခဲ့တဲ့အရာတွေတငယ်ချင်းငါဆိုလို့ရှိရင်အဲ့လိုမျိုးပဲစတင်ခဲ့တယ်လှုပ်ဆောင်ခဲ့တယ်နော်ဒီဆက်တွေကိုမိတ်ဆွေတို့အနေနဲ့နားလည်သဘောပေါက်အောင်ရှင်းပြပေးမယ်ဆိုရင်သိကြတယ်မိတ်ဆွေတို့ဒီနေ့ဘယ်လိုလူမျိုးကကိုလာမေးမလဲဟုတ်လားဘယ်လိုကိုလာပြောမလဲဒီနေ့ကိုကစကားပြောတယ်ဆိုတဲ့နေရာမှာကိုလာပြောတဲ့ညကိုကစကားနဲ့เนาะအေးအေးဆေးဆေးလေးနဲ့ပြန်ပြီးတော့ပြောရမှာရန်စကားသွားပြောလို့မရဘူးဟုတ်တယ်ဟုတ်လားရန်စကားနဲ့သွားပြောလို့မရဘူးဟိုနှလုံးမလောက်လဲနေဖို့ဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုမရအောင်เนาะအဲ့တော့ဒီနေ့ဒီစီးပွားမှာစိတ်ရှည်သီးခံပြီးတော့ကျွန်တော်ရေသွားမယ်ဆိုရင်လူတိုင်းအတွက်ရလက်ကောင်းအောင်ရရှိစာဖြစ်ပါတယ်ဘာလဲလဲအရင်လုတ်တဲ့သူတွေပဲအရင်ဝင်တဲ့သူတွေပဲအောင်မြင်တာပါတဲ့ဟမ်အရင်လုတ်တဲ့သူတွေအရင်ဝင်တဲ့သူတွေပဲအောင်မြင်တာရှိလားရှိလားရှိပါပါဟိုးအဲ့ဒီစီဝါရေးကအရင်လုတ်တဲ့သူတွေပဲအရင်ဝင်တဲ့သူတွေပဲအောင်မြင်တာများပါတယ်နှုတ်တွေသွားလုံနေနှုတ်သွားလုံရင်နော်ဒီနှုတ်ပွားလူတွေပဲအောင်မြင်မှာပေါ့မရှိဘူးလားနော်တော့လည်းနော်အပေါ်ကလှုပ်တဲ့သူတွေပဲအောင်မြင်သွားတော့အပေါ်ကလှုပ်တဲ့သူတွေရမှာပေါ့ဆိုတာရှိတယ်မလားရှိတယ်အဲ့လိုမျိုးပြောတဲ့သူတွေအများကြီးပဲအဲ့တော့မိတ်ဆွေတို့နေနော်မားကတ်တင်းမှာဆိုလို့ရှိရင်နော်တချို့တွေကဒီလိုမျိုးသူတို့တွေ့ကြုံခဲ့တဲ့အတွေ့အကြုံကနေကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့အရာတွေကသူတို့ရဲ့အမြင်အာရုံကသူတို့ရဲ့တိတလုံးလုံးနားလေတလုံးလုံးနဲ့မြင်တဲ့အမြင်မျိုးကြားဘူးနာဝပေါ့ဟုတ်တယ်ဟုတ်လားကြားဘူးတယ်လေနာနော်တီးရဲနည်းနည်းဟိုနဆွန်းနှဖျားပေါ့အဲ့ဒီစီဝါရဲ့ဟိုလိုမျိုးဒီလိုမျိုးဟိုတီးပြီနားလဲပြီသဘောပေါက်ပြီတကယ်တကယ်မိတ်ဆွေတို့အနေကိုကိုယ်တိုင်ကတေချာကြည့်မယ်ဆိုဆက်ဆက်မော်စီဝါမှာအရင်ဝင်တာနဲ့နောက်ဝင်တာနဲ့မဆိုင်ပါဘူးခင်ဗျာဒီနေ့အရင်ဝင်ထားတဲ့သူတွေကမိတ်ဆွေတို့အောင်မြင်မှုရသည့်ဆွဲခေါ်ပြီးတော့တွန်းတင်ပေးတာဖြစ်ပါတယ်မကောင်းလားခင်ဗျာဒီနေ့အပြင်မှာရှိလို့လားအဲ့လိုမျိုးမရှိဘူးအပြင်မှာနေစာလက်ခစာအလုံးမှာတကယ်ချင်းလာခဲ့ငါရဲ့စိတ်ယုံမှာဟုတ်တယ်လားညောငါလာစာကောင်းကောင်းရအောင်ငါတထင်းနဲ့ပြောပေးမယ်ငါတက်နော်ဟိုဝင်ငွေရအောင်ငါတက်ယာဓုတိုးအောင်ပြောပေးမယ်ရှိလို့လားမရှိဘူးမရှိဘူးဒီနေ့စက်မော်စီဝိုင်းမှာမိတ်ဆွေတွေဒီနေ့နော်ဒီလိုမျိုးစီဝိုင်းမှာဆိုရင်မိတ်ဆွေတွေနဲ့ကိုယ်ကောင်းမွန်တဲ့ဘဝကောင်းမွန်တဲ့နေရာထိရောက်အောင်ဆွဲခေါ်တင်ပြပေးနိုင်တယ်လူတွေရှိနေပြီသားဒါကြောင့်မိတ်ဆွေတွေနဲ့ဒီနေ့ဒီစီးပွားရေးမှာဆိုရင်အရင်ဝင်တာတွေနောက်ဝင်တာတွေ ਨੇ မဆိုင်ပါဘူးခင်ဗျเนาะကိုကိုဒီနေ့ကိုတိုင်းကကိုစူးစမ်းပြီးအောင်မယ်ဆိုရင်ကိုရဲ့ထက်လိုင်းတွေကိုရဲ့ခေါင်းဆောင်တွေလည်းချုပ်တက်လို့ရတယ်เนาะဒါကြောင့်မိတ်ဆွေတို့နဲ့ဒီအရာတွေနောက်မှာ marketing နဲ့ပတ်သက်တဲ့အချက်လက်တွေကိုကိုတိုင်းကနားလည်သဘောပေါက်ရင်ကိုရဲ့ပတ်ဝန်းကျင်မှာရှိတဲ့သူတွေအေးအေးဆေးဆေးပြန်ပြီးတော့ပြောပြတင်ပြလို့မရဘူးလားဟုတ်လားတချို့ရေကျတော့နားမလဲဘူးလေအဲ့လိုမျိုးပေါ့ဟိုးအရင်လှုပ်တဲ့သူတွေပဲအရင်ဝင်ဝေးเนาะအရင်ဝင်တဲ့သူတွေပဲအရင်အောင်မြင်တာပါရှိတယ်တေးကြတဲ့ဆက်ဆက်မော်စီဝိုင်းမှာဒီနေ့เนา
ဘင်းနဲ့ညာဘနရီနှစ်လိုင်းသွားစနစ်စစ်မှန်တဲ့နဝမာကတင်ဖြစ်တယ်ဒါကြောင့်မို့စစ်မှန်တဲ့နဝမာကတင်မှာဆိုရင်မိတ်ဆွေတို့နေအဲ့ဒီအရာတွေကိုကိုယ်ကိုယ်တိုင်ကနားလည်သဘောပေါက်ပြီးတော့သင်ပြနိုင်မယ်လက်ဆင့်ကမ်းနိုင်မယ်နော်ကူညီနိုင်မယ်ဆွဲခေါ်နိုင်မယ်ဆိုရင်အောင်မြင်နိုင်ဘူးလားဟုတ်လားလူတိုင်းအောင်မြင်တယ်အောင်မြင်တဲ့နီးစနစ်တွေလည်းရှိနေတာကြောင့်ဒါကြောင့်မိတ်ဆွေတို့အနေနဲ့တည်တည်ချာချာနဲ့ကျွန်တော်တို့နားလည်သဘောပေါက်အောင်သင်ယူပြီးတော့လှုပ်ရင်လူတိုင်းလူတိုင်းဒီနေ့နော်အမေးနဲ့အဖြေဆိုတဲ့အရာတွေကိုနားလည်သဘောပေါက်လွယ်စေမှာဖြစ်ပါတယ်ဟမ်နော်โอเคနောက်ထပ်နံပါတ်73ပါတယ်လေဟမ်ဈေးကြီးလားဈေးကြီးလားiPhone ဈေးကြီးလားပစ္စည်းတွေကဈေးကြီးတယ်တဲ့ iPhone ဈေးအရင်ကမှကြီးတယ်ဘာလို့လူတိုင်းလိုချင်တာလဲဟမ်သုံးလို့ကောင်းလို့ quality ကောင်းလို့အည်သွေးကောင်းလို့မဟုတ်ဘူးလားလူတိုင်းသုံးနေတယ်ဒီနေ့ဒီမှာပြထားတဲ့ဖုန်းတွေကလည်းဒါဖုန်းပဲလေသုံးလို့ရတာပဲဘာလို့လဲဟုတ်တယ်လားဈေးတော်တော်နဲ့အရာတွေသုံးကျင်တယ်မဟုတ်လားလူတိုင်းကတချို့ဆိုဈေးတော်တော်နဲ့ဈေးပေါ်ပေါ်နဲ့သုံးကျင်တယ်ဒါပေမဲ့ဘာလို့ဒီနေ့ခင်မှာဆိုခင်နဲ့အညီလိုက်ပြီးတော့ကျွန်တော်တို့ဖုန်းနေဆိုရင်အတိတ်မြင့်ပြီးတော့ထောက်လို့တာလေလူတိုင်းဖုန်းကနေ iPhone ဆိုရင်ဈေးနော်ဈေးအနေနဲ့ဆိုရင်ဒါဈေးအရင်နဲ့မှကြီးတယ်ပေါ့ဖုန်းဟုတ်တယ်လားဈေးကြီးတဲ့ဖုန်းကဘာလို့သုံးကျင်တာလဲ quality ကောင်းလို့အည်သွေးကောင်းလို့ဟုတ်တယ်လားဒါဆိုရင်ပစ္စည်းတွေဈေးကြီးတယ်ဆိုတဲ့နေရာမှာမိတ်ဆွေတို့အပြင်းမှာရှိတဲ့ပစ္စည်းတွေနဲ့ဆက်ဆက်မောရှိတဲ့ပစ္စည်းတွေရှားပြပေးလို့မရဘူးလားဆက်ဆက်မောရဲ့ထုတ်ကုန်ပရိုဒက်ပစ္စည်းတွေကဒီနေ့နိုင်ငံပေါင်း၈နိုင်ငံကျောင်းဈေးကွက်ထိုးဖောင်းနိုင်တယ်ဆရာဝန်ကိုယ်တိုင်ထုတ်လုပ်ထားတယ်အာခံချက်အပြည့်ရှိတယ်ထောက်ခံချက်စားသုံးရထောက်ခံချက်နော်ဒါရှိနေပြီးသားဖြစ်တဲ့အတွက်ဒါမှမဟုတ် quality ပေါ်မှာမူတည်ပြီးတော့နော်ဈေးအနေနဲ့ဆိုရင်ကွာခြားသွားတာဖြစ်ပါတယ်ဟုတ်လားဒီနေ့မိတ်ဆွေတို့နဲ့ထားပါဒီနေ့ကားတွေဆိုလို့ရှင် BMW တို့ Lupin တို့နော်အဲ့လိုမျိုးကားတွေဆိုဘယ်လိုမျိုးကားတွေလူကပို့ပြီးတော့ကြိုက်လဲဟမ် BMW တို့ Lupin တို့နော်အခုနောက်ဆုံးပေါ်တဲ့ကားတွေမကြိုက်ဘူးလားကြိုက်ပါတယ်ဈေးကြီးတယ်လေဈေးမကြီးဘူးလားကြီးပါတယ်ဘာလို့ကြိုက်လဲအကြီးသွေးကောင်းတယ် quality ကောင်းတယ်ဟုတ်လားပစ္စည်းကောင်းကောင်းဆိုရင်တော့ဈေးကြီးကြီးပေးရမှာပဲဒါကြောင့်မိတ်ဆွေတို့နေကိုကိုတိုင်ကဘာကြောင့်ဈေးကြီးတာလဲရှားပြလို့မရဘူးလားမရပါဘူးပြောပြလို့မရဘူးလားခင်ဗျဟုတ်လားတချို့ဆိုရင်ရှိတယ်ဟိုးဒေါင်းလိုင်းတွေကဟိုးပစ္စည်းတွေဈေးကြီးနေရောပဲနော်ဟုတ်တယ်ဟုတ်လားအပြင်မှာအပြင်ကဈေးတွေနဲ့ကွာနေရောဘာပြောမှမသိတော့အေးဒီမှာပစ္စည်းကအဲ့လိုမျိုးပဲငါတို့ကုမ္ပဏီမှာဒီလိုမျိုးပဲဝယ်သုံးရင်းနဲ့စီးပွားရေးလုပ်တာဆိုတော့ဟုတ်တယ်ဟုတ်လားပစ္စည်း quality ကောင်းတဲ့အရာတွေဒီနေ့ထုတ်လုပ်ထားတဲ့ပစ္စည်းပေါ်မှာ quality ဒီနေ့ဆက်ဆက်မောင်ကထုတ်လုပ်ထားတဲ့ပစ္စည်းအည်သွေးတွေအားဆိုရင်ကဘာပေါ်မှာအရှားပါဆုံးတစ်ဥတစ်ဖူတွေနဲ့ပေါ်ဆက်ပြီးတော့ဆေးဘက်ဝင်တစ်ဥတွေနဲ့ဒါတဘာဝနော်တဘာဝဆေးဘက်ဝင်တစ်ဥတစ်ဖူတွေနဲ့ပေါ်ဆက်ထုတ်လုပ်ပြီးထတာဖြစ်တယ်ဒါကြောင့်မို့မိတ်ဆွေတွေပစ္စည်းတွေရဲ့ quality ကဆရာဝန်ပါတကူကိုယ်တိုင်စမ်းသပ်ထုတ်လုပ်ထားဖြစ်တဲ့အတွက်ထောက်ခံချက်နော်အမှတ်တရစိတ်တွေရှိပြီးတော့ဈေးကြီးရခြင်းဖြစ်ပါတယ်နော်ဒါကြောင့်ပစ္စည်းတွေဈေးကြီးတယ်ဆိုရင်ရှင်းပြတော့ပြီလားရှင်းပြပါပြီဟမ်โอเคဒါဆိုရင်နောက်ထပ်သွားမယ်ဟမ်ဒါကတော့နောက်ဆုံးအချက်ဘယ်အချိန်စတင်အကောင်းဆုံးလဲโอเคဒါဆိုရင်တော့ထေကြတယ်အခုဆက်ရှင်းစတင်မယ်ဆိုရင်နော်မိတ်ဆွေတို့အနေနဲ့အကောင်းဆုံးသောအချိန်ပဲနားမလည်သေးလို့နောက်မှဆိုရင်တော့ဘယ်နေရာမှာရှိမလဲဒါဆိုရင်ကိုကိုတိုင်ကညံ့ညံ့အောင်မြင်ခြင်းလားနောက်မှအောင်မြင်ခြင်းနောက်မှအောင်မြင်ခြင်းလားအရင်ဆုံးအောင်မြင်ခြင်းလားနောက်မှအောင်မြင်ခြင်းလားအရင်ဆုံးအောင်မြင်ခြင်းဘာလို့ရမလဲအရင်ဆုံးအမြန်ဆုံးစတင်ပြီးတော့ကျွန်တော်ရေလုံးဆောင်ရမှာဖြစ်ပါတယ်ဟုတ်တယ်ဟုတ်လားเนาะဒါကြောင့်မတေးကြတဲ့မိတ်ဆွေတို့အနေနဲ့ဒီအရာတွေကိုနားလည်သဘောပေါက်ပြီဆိုကိုကိုတိုင်ကတေးကြတဲ့တချို့ရေတော့ဟိုးဒီစီးပွားရဒါဆိုရင်ဘယ်လိုမျိုးစတင်လုံးဆောင်ရမလဲစတင်လုံးဆောင်မယ်ဆိုလွယ်လွယ်လေးပဲဟုတ်လားဒီနေ့ခင်မှာဆိုမိတ်ဆွေတို့ရုံးကြောင်လာနေစရာလိုလား
ဟုတ်လားရုံးနေကြအောင်လာနေရမလို့မိတ်ဆွေ online ထဲမှာတယ်အသင်းဝင် online ထဲမှာတယ်စီဝါရေးရှေးရဝင်တခါတယ်နော်ຢ່າဒူးစုလို့ပါရတယ် online ထဲမှာမကောင်းလားဟုတ်လားနောက်မှနောက်မှဆိုရင်သိကြတယ်မိတ်ဆွေနောက်ဆိုတာကအာဟုတ်တယ်ဟုတ်လားအဲဒါကြောင့်သိကြတယ်မိတ်ဆွေတို့ကိုယ်တိုင်ကဒီနေ့အမေးအဖြေနော် QA နော်အမေးနဲ့အဖြေတွေကိုအသေးစိတ်ကျွန်တော်ကြီးသိပြီးနားလည်သဘောပေါက်ပြီဆိုရင်ကိုယ့်ရဲ့ downline တွေကိုယ့်ရဲ့မိတ်ဆက်တွေကိုဒီအရာတွေကိုရှင်းပြမျှဝေပြောပြနိုင်မယ်ဆိုလို့ရှိရင်သိကြတဲ့မိတ်ဆွေတို့ကိုယ်တိုင်ကဒီနေ့တင်ယူလိုက်တဲ့အချက်တွေကိုကိုယ်တိုင်သိနားလည်သဘောပေါက်ပြန်ပြီးတော့အသုံးချပြီးတော့ lesson ကမ်းတိုင်တဲ့သူတွေဖြစ်မယ်ဆိုရင်သိကြတဲ့ဆက်ဆက်မမကိုယ်ပါဝင်ငွေလိုခြင်းလဲဘလောက်ဝင်ငွေလိုခြင်းလဲဘလိုမျိုးຢာဓုလိုခြင်းလဲဘာຢာဓုလိုခြင်းလဲဘာຢາຮູ້ລະຈင်ເລີຍຫາອັດຕາໄຕບໍ່ບໍ່ຈ້າຢາບາຢາຮູ້ລະຈင်ເລີຍໂອເຄວ່າເນາະອຍັງຍັງມາຕໍ່ຈ້າແດ່ດັ່ງນັ້ນບໍ່ດີນີ້ມາຕິນຢູ່ໄລແດ່ອັດແຫຼະດີໂອນ້າແຫຼະຕົ້ວບໍ່ປີໂຕໂກໂກດາຍແລະດ້ວຍອະຕົງຊາປີໂຕເນາະຈົນເດပြန်ပြီးတော့လှုပ်ဆောင်ကြမယ်เนาะโอเคပါကျွန်တော်တင်ပြပေးတဲ့အချက်လက်တွေကိုနားလည်သဘောပေါက်လိုက်မယ်လို့ယုံကြည်ပါတယ်ဒီနေ့เนาะ web project ထဲမှာကြည့်ရှုနေတဲ့တိုင်းရင်းသားညီကိုမောင်နှမတွေနိုင်ငံသီးသီးမှာကြည့်ရှုနေတဲ့သူတွေကအစเนาะကိုကိုတိုင်းတင်ယူလိုက်တဲ့အရာတွေတင်ပြီးရင်ယူမယ်ယူပြီးရင်လက်တွေ့လှုပ်ဆောင်မယ်လက်တွေ့လှုပ်ဆောင်ပြီးရင်ပြန်ပြီးတော့အသုံးချနိုင်ရန်အတွက်เนาะကျွန်တော်တွေယူသွားမယ်လို့ပြောခြင်းနဲ့ဒီနေ့မှာဆိုရင်အရန်ထဲမှာတော်တဲ့ MC leader ကိုထပ်မပြီးတော့ဖိတ်ခေါ်ပါတယ်ရဲ့ချင်းတေထောပေါ်